ရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျ။ Audio Box မြန်မာ Channel ကနေပြီးတော့ပရိသတ်တရားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့မှာကျွန်တော်ရဲ့ Channel လေးကနေတင်ဆက်ပေးသွားမယ့်ဝတ်ချက်လေးကတော့ဆီယမ်မင်းတိန်ခါရေးသားထားတဲ့မုတ်ဆိတ်ဘူတီအကြောင်းပြောပြခြင်းနဲ့ကလောင်စုံဆွဲတဲ့ဝတ္ထုလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။တင်ဆက်မှုလေးကိုမစားခင်မှာပရိသတ်တရားကျွန်တော်ရဲ့ Channel လေးကိုလိုက်ကန် Subscribe လုပ်ထားပြီးတော့တင်ဒမျှတွေကိုသိနိုင်အောင်လို့ဘေးနားက Notify Bell လေးကိုလည်းနှိပ်ထားပေးကြပါဦးဗျ။ကဲဒါဆိုရင်တော့တင်ဆက်မှုလေးကိုစားလိုက်ကြရအောင်ဗျာ။ဒီနေ့မှာတော့ကျွန်ုပ်ထံကိုမှုကင်းရောင်စုံထုတ်ဝေမဲ့အစီအစဉ်နဲ့အရီဒါကိုမြက်ခံရောက်လာပါတယ်။ကျွန်ုပ်ကလက်မိုးဆွေစားပေးတိုင်းမှာမနာမယမဟာမြိုင်လုံးကျေးဝတ္ထုဖြတ်ကြည့်ရန်အတွက်ရောက်နေခြင်းဖြစ်ပါတယ်။ကျွန်တော်တို့မှုကင်းရောင်စုံမဂ္ဂင်ပြန်ထုတ်မယ်။ဆရာဆောင်မှုမရရင်မဖြစ်ဘူးလို့ကိုမြက်ခံကပြောနေတယ်။ဆောင်မှုကဟုတ်ပါပြီ။ဘလို့အကြောင်းအရာမျိုးဝတ္ထုရေးပြရမှာလဲ။ဘာကြီးပါဆရာကြီးဒီလိုတော့မလုပ်ပါနဲ့လေကြုံရည်စင်တာပြောပြမယ်မုတ်ဆိတ်ဖြူကြီးကိုဇက်ကောင်ထားပြီးဝိထုလူတွေတော်တော်များရေးခဲ့မှုတယ်ဝိထုရှေမရေးဘူးသေးခင်ဗျားတို့မဂ္ဂဇင်းမှာအဲ့ဒါကိုဝိထုရှေရေးပေးမယ်ကန်းဆက်ပေါ့တခုတော့ရှိတယ်မုတ်ဆိတ်ဖြူကြီးနဲ့ပရိသတ်တွေကအဆက်ပြတ်နေရကြားပြီးမုတ်ဆိတ်ဖြူကြီးဆိုတာဘာလဲဆိုတာသိဖို့ပြန်ပြီးမိတ်ဆက်ရအောင်မယ်အဲ့လိုမိတ်ဆက်တဲ့အနေနဲ့မဂ္ဂဇင်းတွေမှာသုံးပြီးသားမုတ်ဆိတ်ဖြူဝိထုတွေကိုပြန်ပြီးချဲ့ပေးရမယ်အရာတွေကိုပရိသတ်ဖတ်ပြီးတော့မှဝိတုရှိစားမယ်လို့ကျွန်ုပ်ကပြောလိုက်တော့သူကကဲပါကြပါရီခုပဲပြီးပါဒီလားဆာပြီးထည့်လိုက်မယ်လို့ပြောပါရီအခုပြီးလို့တော့မရဘူးလေမော်ဘီကိုပြန်ရအောင်မယ်ဗျရှာရအောင်မယ်ကျွန်ုပ်ကပြောတာကြောင့်အမော်ဘီကိုပြန်ခဲ့ပြီးတော့မုတ်ဆိတ်ပြေဝိတုတို့ဟောင်းနေကိုရှာပွေခဲ့ရစစ်ပြန်မဂ္ဂဇင်းမှာရေးသားဖော်ပြခဲ့တဲ့ပလုတ်ပလောင်အစားကောင်းဟူတဲ့မုတ်ဆိတ်ပြေကြီးပါဝင်တဲ့ဝိတုတို့ဘုတ်ကိုတွေးရှိရလျော်ရယ်ပလုတ်ပလောင်အစားကောင်းတနေ့မှာတော့လူငယ်တဦးကလွန်စွာရှည်လျားပြီးလွန်စွာဖြောင်ဖြူးတဲ့မြေနီလမ်းမကြီးတစ်ခုမှာရှောက်၍သွားနေပါရဲ့တနေ့အားကိုရောက်မာရီမြေနီတိုင်းရဲ့ဘေးမှာတောင်ကုန်းတစ်ခုကိုတွေ့ရကြောင်းအဲ့ဒီတောင်ကုန်းပေါ်ကိုတရွေ့ရွေ့တိုက်ခဲ့နေတယ်တောင်ကုန်းရဲ့ထိန်သားကိုရောက်တဲ့အခါမှာတစ်ပင်ချောင်းကြီးတစ်ပင်ကိုတွေ့ရတယ်လူငယ်ကမောပန်းလွန်လာကြောင်းရှုကနေတက်ပြင်းမှုတ်ထုတ်လိုက်ပါရဲ့သူရဲ့ဆိုင်ကလည်းတကြုံကြုံမြည်လျက်ရှိပါရဲ့ဒီနာမှာလေဘာဆိုင်မှရှိမှာမဟုတ်ပါဘူးလူငယ်ကအဲ့လိုငြင်းညူလိုက်ပါရင်အဲ့ဒီနောက်လူငယ်ကတောင်ကုန်းကိုဖြတ်ပြီးတရွေ့ရွေ့နဲ့လျှောက်သွားလေတယ်တောင်ကုန်းရဲ့အစွန်းကိုရောက်တဲ့အခါမှာစိမ့်လန်းဆိုပြီးတဲ့ငှက်ပြောတော်တစ်ခုကိုတွေ့ရလေတယ်အဲ့ဒီငှက်ပြောတော်ရဲ့အလယ်မှာတော့ရေကန်လေးတစ်ခုရှိပါရင်အဲ့ဒီရေကန်ရဲ့ပပတ်လေးမှာပောက်ပန်းဖြူရင်းအုံးနေပင်နဲ့အစီအီပေါက်နေပါရင်တောင်တန်းများနဲ့တဲအီးလုံးကိုလည်းတွေ့ရရင်အဲ့ဒီရဲ့အရှိမှာတော့တင်မုန်းတဲ့ကြီးပေါ်မှာရေးထားတဲ့စာတခုကိုတွေ့ရပါတယ်။ပလုတ်ပလောင်ထမင်းဆိုင်လူငယ်ကအရိစာကိုမြင်လိုက်ရတော့ခြေလမ်းများတက်သွားပါတယ်။မျက်နှာလေးကြည်လင်လာတယ်။အဲ့လိုကြည်လင်လာတဲ့မျက်နှာမှာပြုံးရောင်တွေတန်းလာနေတယ်။လူငယ်ကတဲအီးတွင်းကိုပြေးပြေးဝင်သွားနေတယ်။တဲအီးတွင်းမှာတော့ထမင်းဆောင်နေသူဟူ၍လည်းတစုံတစ်ယောက်မှမရှိ။ပကံခွဲရဟူ၍လည်းမတွေ့။ကြော်လောက်ချက်ပြုတ်နေတဲ့အချားရကိုလည်းမမြင်ရ။လွန်သွားမှတိတ်ဆိတ်လာတယ်အဆုံးစွန်ဆိုရပါမူစပွဲတော်နဲ့ထမင်းစာရှင်ကိုပင်အမြင်တွေ့ရပဲရှိလေပါရဲ့လူငယ်ကအရင်ထမင်းသားကြီးတွင်မှငုံငူကြီးရက်ပြီးတော့ပင့်သက်ကိုရှူလိုက်ပါရဲ့ရိန်းနောက်ရှိလဲဆိုပင့်သက်ရှိုက်လိုက်ပါရဲ့အဲ့ဒီချိန်မှာပဲတဲကြီးရဲ့ထောင်းတောက်ကနေချင်းပြန်တဲ့အတန်ထက်ပုံရိပ်မကျဲတဲ့တယောတန်မြင်းမြင်းလေးထွက်လာပါရဲ့ရိန်းတန်ကိုကြားလိုက်ရတဲ့လူငယ်ရဲ့မျက်နှာဟာတဖန်ပြန်၍ကြည်လင်လာပါရဲ့ပြုံးရောင်နေပြန်၍တန်းလာပြန်နေရိန်းနာလူငယ်ကတယောတန်လာရစီကိုလှမ်း၍ကြည့်လိုက်တော့ခွေးချေပူလေးပေါ်မှာထိုင်ပြီးကျိုးနှချောင်းတက်တဲ့တယောကိုစိတ်အေးလက်အေးချိုးနေတဲ့တယုတ်ဖိုးကြီးတူကိုတွေ့ရလေတယ်။လူငယ်ရဲ့မျက်နှာကရှုံးတော့ရည်သွားလေတယ်။လူငယ်ရဲ့နှလုံးကပူပန်သွားရင်းလူငယ်ကစောက်တီရမရဖြစ်သွားပါရင်းပြီးတော့လူငယ်ကအဲ့ဒီထမင်းဆိုင်တဲကြီးတွင်မှာတယောထိုးနေတဲ့တယုတ်အဖိုးကြီးအပြင်အခြားသောသူရှိမရှိမျက်လုံးနဲ့ရှာဖွေလိုက်ပါရင်းတစုံတယောက်မှမြင်တွေ့ခြင်းမရှိတဲ့အတွက်လူငယ်ကမျက်မှောင်ကျုပ်လိုက်လေ။နှာခမ်းကိုမင်းလိုက်တယ်။ပြီးတော့တယောထုံးနေတဲ့တယုတ်အဖိုးကြီးထံကိုခြေတံပြင်းပြင်းနဲ့အရှောက်ရည်သွားလေ။အနည်းကိုရောက်တော့ဒီမှာပေါ့ဖော်ကြီးဒါထမင်းဆိုင်လား။လွန်ခဲ့တဲ့လေးလလောက်အထိကတော့ထမင်းဆိုင်ပါပဲ။အခုတော့ထမင်းစားမိသူမရှိလို့ပြုတ်သွားပါပြီလို့ပြန်ဖြေလေ။ဘလောက်ခေါင်းတဲ့နေရာမှာလာပြီးဖွင့်လာတာပြုတ်မှာပေါ့ဗျ။လူငယ်ကငောင်ငဲနဲ့ဒေသနဲ့ပြောလိုက်ပါရင်မောင်ရင်ပြောတဲ့အတိုင်းဖြစ်မှာပါပဲလေခေါင်းတော်လဲစားမိသူမရှိပဲပြုတ်သွားတာပေါ့
Tiêu phố chí nhạc biến vị phí lại bà rì. Tiêu toán yên lê, ạ xí yà xài mô dịp châu bì bà bìa. Bà bì lù thao nà rà rô. Lù ngay ngà đón nè mò nè bìa lại bà rì. Tì xài mô dịp mà tìm mê thao nà rè trà, mò yên mà bà lù mìa tì gà rì xì lù rô. Tiêu phố chí gà ý xí xò biến vị mì lại bà rì. Khám yá xài mô dịp gòm yên hò, thà mê xá dì nè lù gà mê lạ bà bìa. Xài nè lê yào yò, xài ngà bìa nè vi. Bên này lộn mà đâu. Sau đó gặp mong yên bió lưu bà bê. Châu yên thầm yên giải ạ tây bì khó nì lì rõ. Đi sai bộ miền bì huyên là rây yên lưu rõ. Mà xì vũ đi bà hù. Châu sai quên hà ra tây bì khó nì à mà hù mong yên. Bà xì cú nè mía kâm nhá tí lô nì à mưu mà thà bì rõ. Thầm yên lại quên hà ra đâu. Lưu nghe gặp mê lại bà rê. Lưu nghe yên tên gặp chê lào nì rê. Lưu nghe yên cô mù yà gặp yên chê dì mà xì. Lâu lô yà yà nè phiên nì bà rê. Rồi gà mà tiêu phô gì gà. Màu yên bế đình lại khen mà bỏ đi. Thà bì mẹ, tiêu tà lì mẹ khai yi bè mì, bài hào lao nè tì nà yào khen nọ, xa yà bà dì xù rè xì nà nè, châu gà thamê giải khuyên nghe thà bè. Rồi lô bè lại đọt lưu nghe gà, gà rì thà lại bà rô bà phô yi gà. Bè yên nè bè, tì nì nà mà thamê giải xì nà lô mì lại bà rì. Thamê giải xì lô rò, mà chà mì bù quê. Rồi lô bè phì lại đọt lưu nghe lì gà, tì lô lô bè. Bà lưu lâu dạm lê. Khám yá rù xa rì thê gà bê chô gù thamê tà nà xà lào dạo mía. Màu yên chì yà là ạ tò xà nì bì nè tù rì. Khá nà chô gà thamê mà xà vù xàm chô bè tàu đà. Khá tò rà bè bìa khá tà bè ạ rì xàm chô bè lâu bìa. Màu yên hù yì gà lì mà yì chù lại bà ô xì lè vù lè xì yè sà bìa tà chì yè sà bìa lè xì yè yì gù tè yè yì gà nè xì gù bì yò. Mà gũ đá yên lê, tà thà lì vò tà thà bì khuất nè khá chú bì rõ. Mà yên chú nì rõ, châu xá dì à tàu xìa xì mẹ là ôm mê. Rì lô bìa lại đọt lù nghe ạ. Thì lì ô lê bà phô yà bè sô đồ rõ. Bè đô ngà mà châu mà sô bà bù, kê kê kê. Mà yên yên chú lại bì rõ. Rì gà lù nghe ạ tùy yên lùi gò phiêu chà lại bì nọ, dì gàn xì gò tòa lì đi. Dì gàn gò giáo đọ phô dì bìa rè đài mê, xì lè vè gò tùy ra chào, lè lè vè xì ngà. Chị gà tuyên gù, hù mà thì mà, gù khen thì đi rồi. Rì lô gù khen yên, chị gà yên tập phát xa mà, bàm mê phì phì lì vì chà là ra gù tùy ra chào, lù nghe gà làm nhỏ chì xù lây à, bàm ngà lì tà u gà hà, chị gà xa mà bàm nì đè, ông nè bình dì tì bình gù mì gà, bàm quên nì gù chô nè tì nì gà gù tùy ra phà rì. Rì lô bàm quên mìa mà, tù mà nè tà đè bàm nì bà là bà gà, chị gà tuyên gù, bàm nì gù bì chà lì đè. Lù nghe gà sơ sơ gà xa là mô tây xì mìa luyên xin bèo bì tòa bì. Rì mêng lì gò ngè chì yên nè, xì gù nì lì đè. Mì mìa chèn chà lì tì gù khen nì mè mè tì rò bì. Tì ơ phô chì gà, hè gà, ì mì bì tì lì mè. Sò tò rò ngà rò thamè xà rè zò gà. À kù mèng xà bù à lò à sèn nè bìm bì bì lò, lè mì bìo lì tò lù ngè gà. Sàn bìo sò rò, tì bì sèn nè bà là bù bà phò yì. Ê lò zò gà, mè tà chèn tà chèn nè, tà là kè lì yò rì. À bò gò yào tà wè sà bìa lì bì, tì ơ chì tùy ngò wèn rì. Rì lô vinh bì yàng nè tì bì yàng nè, sà bè gò mò mò, ăn nguy tà thong thong thà nì nè, hiên bà gàn tông nè gù nè, hiên dù bà gàn dì gò tùy yà bà rì. Rì hiên bà gàn nè dù chùy zà lò dì tà lò nè, à bì mò tèn thà rì, thà mì nè gò lạ gà. Thà mì bà gàn lò tà chà gò lạ gà tùy yà bà rì. Dù ngay gà á yà bà nà nè, thà mì sà bà vinh yà thà bì yò, á yà bà yà sà tàu nì dì rò rì. Hiên rì gà lì sò nà rì, sà nà mì yò hiên dù, tàu tàu chò, à sà yên chò, gò mò dì chò, chà tò nè, sà rì bì bà rì. Lù ngay ngà tà lò bì tà lò bà sà tuyên gò thô tuyên nì nè. Rì khà mà tì ô bò jì gà mèn tà chà gò xù là bì, lù ngay xì mà mèn gò thang bìa lại bà rì. Mì mì bà nà bà gà thà mèn lò bìa nè phà nì nà gò mèn nè mà mì nà rì khà mà, lù ngay gà xì lại bà rì. Rì lò jì lại bì nà bà lò bà lòng phì nì bà bà gò là lò lù ngay gà bìa lại đò. Tì ô bò jì gà, à rà, ngà rù thà mèn zài nà mè gò lò bìa nì bìa lại đì. Rì khà mà lù ngay gà sau đó khám nhà bây giờ xem biểu về nhà mình số, à khu đó lấy hình này à sau nãy chỉ là, để cái sau đó để cái bắt đầu làm sao mình số, ngài rồi tham gia sang à xem mà đi qua, khám nhà sang à đấy, từ nay lâu nay rồi, sao mình được đi à mà làm bố số rồi, cái đó bỏ, mà cái bà bố ngài lưu ya, ở đây đi học được đi về giáo nào đấy, xa xa bà lưu về giáo nào bỏ, tại vì mình là con lo sinh viên giáo đó. Cái bà rì lì, xa rì lù gà nè rò,
သူကဈေးနဲ့တင်ထားတယ်ဈေးနဲ့တင်ထားတယ်ဆိုတာဘယ်လောက်တင်ထားတာလဲသမင်းဆိုင်ဆိုတာတနေ့မှာလူ90ယောက်လာမဆိုင်ပေကိုက်မှာတော့ဝင်ခွဲ့ရီယောမောင်ရင်တို့လိုတယောက်တလီလာပြီးအငမ်းမရလာပြီးစားတဲ့အခါမှာလူ90သာတခါလေးဈေးတင်ထားတယ်ရီယောမောင်ရင်ခုစားတာ150ကျတယ်လို့ပြောလိုက်တော့လူငယ်ကသွဲလူစဲစဲသမင်းလို့ကပုတ်ကနေပြုတ်ကျသွားလိမ့်တယ်လူငယ်ရဲ့ပစက်ကဟာရီသွားတယ်အရင်တော့လူငယ်က150တောင်ကြတယ်ဟုတ်လားအလန်တကြားမေးလိုက်ပါတယ်အရိခါမှာတရုတ်အဖိုးကြီးကမင်းဆိုတဲ့ကောင်ကလည်းဈေးနှုန်းမတိပဲနဲ့အရန်ကိုစားနေရပဲဈေးနှုန်းလည်းပြောလိုက်ရောပစက်ထဲသွင်းမဲ့ထမင်းလုံတော်မှပြန်ပြုတ်ကျရသလားစားမှစားစားမှကွာမတရားလို့လို့တော့ပေဖြစ်မတော့ကွာအများနည်းတူယူရမှာပေါ့ကွာတနေ့လုံးစားမဲ့လူကြီးနဲ့တွေ့ပြီးတယောက်တည်းစီမှာယူလိုက်လို့တော့ဘယ်တရားမလဲကွာငါလူရပေါ့ဖော်ကြီးကပြောလိုက်တော့လူငယ်ရဲ့မျက်နှာကကျေနှဲမှုတွေပြုံးရောင်တန်းလာပါရင်ရိနာလူငယ်ကခမရနဲ့စတွေ့ရဲ့အချင်းရစပြီးကျုပ်မှာပြုံးကနေဝမ်းတာရာကနေကပြာကရဝမ်းနေရအဲ့ဒီလိုဝမ်းနေရကနေကပြာကရဝမ်းတာရပြန်ရောတမျိုးကြီးပါပဲလားဗျာအဲ့ဒီလိုတက်ကြဖြစ်နေတာတမျိုးပြုံးစရာမကောင်းဘူးလားကွာဒီလိုမဟုတ်ရင်ဝမ်းတာစရာဆိုလိုလေဝမ်းလာစရာကြီးပဲဝမ်းနေစရာဆိုရင်လဲဝမ်းနေစရာကြီးပဲဆိုရဲလို့ရှိရင်ကောင်းနိုင်ပါမလားဒီမှာပေါ့ဖော်ကြီးမနေ့ပြန်မှလည်းကြုတ်ဒီတိုင်းစားခြင်းနဲ့ဖြစ်လာရင်ကက်ကတိကိုပဲငံပြားကြီးနဲ့ပေါင်းတော့တခွက်ပါစားခြင်းနဲ့အဲ့လိုပြောဆိုကလူငယ်ကအနည်းရှိလက်ဆေးစလုံးတွင်လက်ကိုနှိမ့်စေးကလက်တော့ပေါ်ဟာနဲ့အကြာနာတုတ်လိတယ်တယောက်ဖိုးကြီးကပကံပြားကိုတင်ရင်အားလုံးလေးချက်ကြပါရဲ့စီးတော့နည်းနည်းတင်ထားပါရဲ့လူငယ်ကငါးချက်တန်တရွက်ကိုထုတ်ရပေးလိုက်ရင်းနဲ့ဒီမှာပေါ့ဗျာကျုပ်ပြောတာမှတ်ထားစမ်းပါဦးမနေ့ပြန်မှာကျုပ်ဒီတိုင်းစားခြင်းနဲ့ကက်ကတဲ့ပေါင်းတပွဲလေးလှုပ်ပေးပါခက်တယ်မောင်ရင်ရဲ့မနေ့ပြန်မှာစားနိုင်ဖို့ကျုပ်ထမင်းကျုပ်မချက်တတ်ဘူးကျုပ်သာမဟုတ်ပါဘူးလေဒီလောကကြီးမှာချက်နိုင်မဲ့လူလေးရှိမှာမဟုတ်ပါဘူးဘာဖြစ်လို့မချက်နိုင်ရမှာရောဗျဒီတိုင်းချက်ပေါ့အဲ့ဒီမှာကြုတ်လာစားမယ်ရိလိုပြောရင်တရုတ်အဖိုးကြီးကပြန်အန်းငွေတစ်ချက်ကိုသူ့ရဲ့ဘောင်းမီအိတ်အတွင်းကိုထည့်လိုက်လေကြုတ်ပြောပြီးပါတော့လားမနေ့ပြန်စားနိုင်မယ်ထမင်းဟင်းမျိုးကြုတ်မချက်တတ်ဘူးမောင်ရင်လည်းမနေ့ပြန်မှာစားလို့မရပါဘူးကြုတ်မနေ့ပြန်မှာစားလို့မရဘူးလားဘာဖြစ်လို့လဲပေါ့ဗျာမနေ့ပြန်မှာစားလို့မရတာမောင်ရင်တယောက်တည်းမဟုတ်ပါဘူးဘသူမှစားလို့မရဘူးတကယ်စားရင်ခါလဲကြာရောမနေ့ပြန်ဆိုတာမဟုတ်တော့ဘူးယနေ့ဖြစ်နေရောမင်းတို့ငါတို့ပြောနေတဲ့မနေ့ပြန်ဆိုတာတွေဟာနောက်ဆုံးမှာယနေ့ဖြစ်လာတယ်ကွဒါကြောင့်မနေ့ပြန်ဆိုတာမရှိဘူးမနေ့ပြန်ဆိုတာမရှိတယ်လို့မင်းကဆိုတာလည်းမရှိပါဘူးကွယနေ့တွေကိုပဲငါတို့ကမင်းကလုပ်ပြီးပြောနေကြတာပေါ့ဒါကြီးရောကြော်လွန်သွားတဲ့ယနေ့ကိုမင်းကလို့ပြောပြီးမရောက်သေးတဲ့ယနေ့ကိုမနေ့ပြန်တို့ပြောနေတာပါတကယ်တော့တကယ်မရှိတဲ့အချိန်ကာလကြီးကလူတွေကိုလေစားသွားတာကွာအချိန်ကာလဆိုတာမရှိဘူးလားလူတွေတတ်မှတ်ကြတယ်တနာ ਈ နှစ်နာရီဆိုတာရင်တရက်နှစ်ရက်ဆိုတာရင်တနည်းနည်းဆိုတာရင်ကမရှိတဲ့အချိန်ကာလပေါ်မှာအရှိလို့ပြီးတတ်မှတ်ကြရတာကွာတကယ်ဆိုတော့အချိန်ကာလဆိုတာမရှိဘူးအချိန်ကာလဆိုတဲ့အရာဟာတကယ်သာရှိနေရုံမှန်ရင်နောက်ဆုံးမှာကုံသွားရမယ်ကွာအခုတော့သူဟာဘရောမှာကုံမယ်မဟုတ်ဘူးဆိုတာမင်းသိရမလားဘယ်တော့မှမကုံမှုဆိုတဲ့အရာဟာဘယ်တော့မှမရှိခဲ့လို့ပေါ့ကွာရှိတာရှိရင်ကုံရမယ်ကွာခုတော့ယောင်းနေခြင်းလည်းမဖြစ်ကုံဆုံးခြင်းလည်းမဖြစ်တဲ့အရာကိုပြပါဆိုရင်အချိန်ကာလဆိုတဲ့အရာကိုပြရမယ်နောက်တစ်ခုပြပါဆိုရင်တော့အာကာသဆိုတဲ့အရာကိုပြရမယ်အဲ့ဒီတော့အချိန်ရင်အာကာသရင်ကမရှိဘူးကွာဒါပေမဲ့မရှိတဲ့အနေနဲ့သူတို့ဟာရှိနေကြတယ်လို့တရုတ်ဖိုးကြီးကပြောလိုက်တော့လူငယ်ကဘာရီမှမသိတော့ဟုတ်တော့ဟုတ်တယ်လို့ပဲအရာတွေကြုံမသိချင်ပါဘူးဗျာကြုံသိချင်တာကတော့ထမင်းပဲမနေ့ပြန်ထမင်းစားရမလားမရဘူးလားမင်းကတော်တော်အပြည့်ကြီးတဲ့ကောင်ပဲဘာဖြစ်လို့ကြုံကအပြည့်ကြီးရမှာတော့လူငယ်ကငင်းဆိုရင်နွမ်းဖန်နေတဲ့ secret lake ကိုထုတ်ပြီးတော့လက်နဲ့ဆန့်ကမင်းညှိလိုက်ပါရင်မင်းကလောဘကြီးတဲ့ကောင်ပဲခုပဲစားပြီးတယ်မနေ့ပြန်စားဖို့ကိုစဉ်းစားနေပြန်ပြီဒီလောကမှာလောဘနဲ့တူတဲ့အပြစ်အနာစာရလို့မရှိဘူးကွာလောဘကြီးတဲ့လူဟာ
တကောလုံးအနာရီပေါက်နေတဲ့လူထက်တောင်ရှင်မို့ကောင်းသေးတယ်မင်းဟာရှင်စရာကောင်းတဲ့တတဝါပဲပြီးတော့မင်းဟာအမြဲတမ်းကတ်ဆိုင်နေတဲ့ကောင်ပဲဘာဖြစ်လို့လဲဆိုတော့မင်းဟာရောင်ရဲမှုမရှိလို့ပဲရောင်ရဲမှုမရှိတဲ့လူဟာအမြဲတမ်းအငတ်ဘေးကဆိုကြီးစိုက်နေတဲ့လူနဲ့အတူတူပဲအဖိုးကြီးကပြောလိုက်တော့လူငယ်ကလည်းမခိုးမခန့်ပြုံးလိုက်ပါရင်ခမရလည်းတော်တော်ဆန်းတဲ့ပေါက်ဖော်ကြီးပဲကျုပ်ကဘာရီလာပြီးပြောနေမှမသိဘူးဒီထက်ဆန်းတဲ့စကားပြောလာအောင်မင်းသေးသေးချာချာနားထောင်ငါဟာတနေ့ကိုတလဟောရီမာလာပြီးတော့ထမင်းဆိုင်ဖွင့်နေရကွာအဲ့ဒါ၅နှစ်ရှိပြီဩဂုတ်တရနေ့ဆိုငါဒီကိုရောက်ပြီဟောရီဒေဒီကိုထိုးရပြီပြီးတော့စောစောကမင်းဖတ်ခဲ့ရတဲ့ပလုပလောင်းထမင်းဆိုင်ဆိုတဲ့စိုင်းဘုတ်ကြီးကိုရှေးရပြီဟောဟိုနောက်ဖေးမှာမီဘိုရီဒေဟိုရီအစင်လေးလောက်ရပြီကွာပြီးတော့ဟောရီဇပွဲကောင်ကြီးနှလုံးကိုချပြီးတော့ထမင်းလာပြီးစားမဲ့လူကိုမျှော်ရပြီဒါပေမဲ့တလုံးတယောက်မှလာပြီးမစားပါဘူးကွာဩဂုတ်လကုန်လို့စက်တင်ဘာလဆန်းရောဟောဟိုကန်ဆာမှာပန်းတည်နေတဲ့ငါမီးလေးကလာပြီအဖိုးရဲ့စိုင်သိန်းမို့တော်ပါပြီလို့ပြောတော့တာပဲအဲဒီကမှငါလဲပစ္စည်းတွေသိမ်းလဲကြီးငါပြီးတော့စိုင်သိန်းပြီးပြန်ရတော့တယ်ကွာအဲဒီချိန်ကစပြီးတစ်နှစ်လုံးအေးအေးချမ်းချမ်းနေရပြန်နေနောက်နေ့ဩဂုတ်လအနာလေးရောက်ရောငါမီးကစိုင်ဖွင့်မို့ပြောပြန်ရောအဲဒီကမှငါလဲဒေဝရီပကန်းလေးကိုလှဲပေါ်တင်ပြီးစိုင်ထွက်ဖို့ဒီနေရာကိုလာရပြန်ရောဟေးအဲဒီလိုပဲနှစ်တိုင်းနှစ်တိုင်းဩဂုတ်လနာရောက်ရင်ဆိုင်လာပြီးထွက်ရတယ်ကွတရုတ်ဖိုးကြီးရအဲ့ဒီလိုပြောလိုက်တော့လူငယ်ကနေခမရဟာကလည်းအစမ်းပါလားဘာသဘောလဲဗျအဲ့ဒီလိုပြောရင်ကျွန်တော်ကိုခုံထဲမှာကိုလှမ်းပြီးတင်းကကိုကိုနောက်ကိုမှီလိုက်လိမ့်တယ်ဘာသဘောလဲဆိုတော့ဟိုးဟူကငါမီးကိုတွေ့ရမလားပန်းတည်နေတဲ့မိန်းကလေးလေအဲ့ဒီလိုဆိုကတရုတ်ဖိုးကြီးကကန်ဆက်မှာတချင်းဆိုပြီးပန်းတည်နေတဲ့မိန်းကလေးကိုညှို့မြရင်းနဲ့ပြောလိုက်ပါတယ်အဲ့ဒီခါမှာလူငယ်ကအဲ့ဒီမိန်းကလေးကဘာဖြစ်နေလို့ရောအဲ့လိုမင်းနဲ့တစ်ချက်ဝါးကနေတန်းလိုက်ပါလေလူငယ်ကဝမ်းပိုက်မှာအစာပြေတာကြောင့်အိမ်ငိုက်လာပြီးဖြစ်ပါရင်သူ့ရဲ့မျက်လုံးတွေကဆင်းလာပြီးဖြစ်တယ်မျက်လုံးတစ်ဝက်ကပိတ်၍နေတယ်အဲ့ဒီခါမှာတရုတ်ဖိုးကြီးကမင်းသိပြီးအိတ်ချင်နေပြီလားအိတ်ချင်လဲအိတ်လားအိယာကနိုးတော့စက်ပြီးပြောကြတာပေါ့မင်းအိယာကနိုးရင်တောက်ဖို့တင်မော်သီးဖြော်ကြီးတစ်ခွက်လှုပ်ထားလိုက်မယ်အဲ့လိုပြောကလူငယ်ကပြေဆုံးမှာမချားနိုင်တော့ပဲအိပ်ပျော်သွားလိတယ်ခရီးပန်းလာခြင်းကြောင့်၎င်းအစာကိုပြီးပြီးဝဝစားလိုက်ရခြင်းကြောင့်၎င်းလူငယ်ကနေချိုက်စွာအိမ်မောကျသွားလိရောရင်ညမကြမီပါပင်ဟောက်တန်နေထွက်၍လာပြီတယ်လူငယ်ကနေနေချက်ချက်ကြီးအိပ်ပျော်သွားခင်ရာနေဝင်သောအခါမှပင်အိယာကနိုးနေတော်ရင်အိယာကနိုးလေနိုးခြင်းညလုံးကိုပုတ်ပြီးတော့ပတ်ဝန်းကျင်ကိုကြပြာကြရာကြိလိုက်လိတယ်သမင်းဆိုင်တဲကြီးတွေမှာအောင်လေးမင်းကြီးနှလုံးထွန်းညိချေဆွဲထားတာဖြစ်ပြီးတော့လင်းထိန်နေပါရင်အရိခါမှာမင်းကလေးတအူးကလူငယ်နီးကိုရောက်လာပြီးအိယာကနိုးပြီလားဘာများသုံးဆောင်လဲရှင်အတန်းတသာလေးနဲ့မေးလိုက်ပါရင်လူငယ်ကအရိမင်းကလေးကိုခြေစုံကောင်းစုံကြည့်လိုက်တယ်အရိမင်းကလေးကနေကင်းကကံပေါ်ပေါ်မှာပန်းများတည်နေတဲ့မင်းကလေးဖြစ်ကြောင်းတတိပြုမိလိုက်ပါရင်စားဖို့တော့ဖို့ကအရေးမကြီးဘူးကျုပ်ခရီးဆက်ရအောင်မယ်နေတော်ဝင်သွားမှာပဲကျုပ်သွားရမယ်ခရီးကလည်းအဝေးကြီးလိုသေးတယ်ခတ်တော်တာပဲအဲ့လိုညင်းညူလိုက်တော့မင်းကလေးကရှင်မိုင်းတွင်ထီသွားမှာလားဟုတ်တယ်မိုင်းထီသွားမှာပဲဘယ်ဖြစ်မလဲမိုင်းကအဝေးကြီးလိုသေးတယ်တော်လန်းကိုဖြတ်ပြီးသွားရမှာအဲ့ဒီတော်လန်းမှာကြက်သစ်တွေရှိတယ်ရှင်တည်သွားလိမ့်မယ်ထိတ်ထိတ်ပြပြနဲ့အဲ့လိုပြောလိုက်ပါရင်အဲ့ဒီခါမှာလူငယ်ကမျက်လုံးနှစ်ဖက်ကအပေါ်ကိုမြင့်ပြီးတော့သွားလိတယ်လူငယ်ရဲ့မျက်တောင်တွေကအခက်မြဲလာရင်းမျက်တောင်ခက်ချင်းကအနှဲငယ်မြရိုက်ပြေးသွားပါရင်းပါးစပ်ကလည်းအနှဲငယ်ဟသွားရင်းလူငယ်ကတစုံတရာကိုတတိရတဲ့ကဲ့သို့ရှိနေပါရင်းလူငယ်ရဲ့စိတ်မှာတော့ဒီထမင်းဆိုင်မျိုးငါစားဘူးပါရင်းဒီမိန်းကလေးကိုလည်းငါတွေ့ဦးတယ်ဘယ်မှာစားဘူးဘယ်မှာတွေ့ဦးပါလိမ့်လို့တွေးလိုက်မိပါရင်းတို့ရမှာပီပီပြင်းပြင်းအမှတ်ရခြင်းမရှိရကြောင့်စိတ်အာရုံကပြောင်းရည်သွားပါရင်ရိနာလူငယ်ကဒီမှာမင်းလေကျုပ်ခရီးဆက်သွားလို့တော့မဖြစ်ဘူးအနေရီတိတ်များတယ်အရိရောမင်းတို့ဆိုင်မှာကျုပ်တညာလောက်အိတ်ခွင်ပေးနိုင်မလားရှင်အိတ်ခွင်ရဖို့အဖိုးစီမှာခွင့်တောင်းပါအဖိုးကအိတ်ခွင်ပေးရင်အိတ်ရမှာပေါ့ရင်ကြီးစွာနဲ့ပြန်ပြောလိုက်ပါရင်ရိချိန်မှာပဲတရုတ်အဖိုးကြီးက
半块的 logo 改变，你有小哪里的人？而你看嘛，美丽啊，不，都话买年一样，多呀嘛人，哎啦，没抽断路，断路撇着胡人。起码等下老 A B R 水路看到你的，而一路说个美丽的，都爱也你让你出款断里的。A 铺给啥？老多表达包的，王爷 A 呀个东西大部作弊，就表达人，在毛地表演里都跑的。而一点不什么必要物，就个谁拿的来给他带着吧。老婆姨，看呀，这个谁家面面巴拉呀？而一路表叔个在毛地表演个，你再说到你里头人，谁家面面的表达哪？第六说呢？我是他幼年的留意，你咋也欧马不挂？明明的说啊，小年的都给他比亚马挂，欧马，他包大姐的留的要输包了，都因他包大姐见过，不都给我比么嘞？他包大么姐的都给我比亚马没了。第二铺几个人都飘来包人，留言啊飘一个，啊恐龙狗那天摸茶来里的，而一路摸茶边了，咱来泥巴我不爷，你那个飘人是个别多人。别没吃饱，你里也吃够，没吃到饱过，阿苦吃够吃饱了没？没呀，买我多不，没瞧你比说了，什么俺那也得几万呢？哎呦，起码一千呢不？好了，好吧，人包赔，这个等下老多一块没吧？哎，这水果这他妈没了吧？哎，是干啥没了？漂亮没？昨天呢，俺那老哥说说个，俺米里也都个便宜哈。你这哪嘛？靠水在的山，困家人还贵。而一头个阿米利哈，啊，在石墙里边死的人。等下嘛，刘爱丽的幺个，都是靠水山个文笔哟，他们上人等下打一捆刀呢。而一看嘛，阿米利呢都有平阳，而一刘爱个一捆笔来的，而一刘爱丽呢一捆也有数码肉贵。而一看嘛，伢子讲来教育，而一可以的刘爱丽个接受三多人呗。三星要家具有等等的签名怎么样带多人三星要家具啊上路外路压的围里哟都受他的水里里哟啊共比多人大卫们第一段人都没买也列车列车里有了阿玛地亚的帮你等他那么阿比也下不比不列车你要我管瑞卡嘛可以在路外怎么样里啊三星要家具有等等的别的来的不要说说个阿米利哟，大门阿片渐渐乱人。跟苏建哦，阿米利要二怎么样呢？公文压给啥人？怎么样里个嘞？什么要西镇要怎么样带来阿米亚的呗？三一五吧，没修断的。哎哟，阿米利怎么样？跟样悄悄撇断了不？底下人公文啊，这偏偏包包天天撇来来看嘛。本文件啊，连个么包没公文压哪位收了过？老几的苦了，老比不要说家里耶。阿米利哈，阿些子些开呀？哎哟，克里姆耶尼玛喂，阿米利哈，谁知道维纳德里撇多少人？克里亚罗低多少人一个？那时候阿米利耶谁嘛？连俺婆家那谁的？阿啥么的包包拉人？克里皮有下位下位的奥黑拉人？比如三边会没？三边也都边拉没？都这么肉三嘛？他们拉啥没？一捆刀没？而一看嘛？这么多个表表妹，这么个希望等他看没？都那样样，像人家眉毛那个小表妹，连刚宝贝可怜妹的说了，都是表奶妈好照顾。这么连刚宝贝，他们也被撇撇，卢刚被撇撇，这么个卢都卢被撇撇，啊卢么都卢被撇撇，可怜皮呀，可怜皮呗。啊那个这么表情呢？都变了，他们在拍马路，不咋说啥没？这如果他们要带多的奥古拉要带第一个还变态了的而一个就个呢都给你谁的带呀奥古拉要带三个朋友的皮大哥真的呀朋友哥真的呀皮真的呀呢阿库朋友的呀那个唯一把鬼大卫们八位皮皮三朋友的都有个还得到你呀别们啦而一个没有心里要说表表来吧人龙岩啊，普吉也是个个拿头人嘞，本在个么家看那修嘞，面那嘛嘞买你嘞，家嘛么好，面那别有泥巴人，而且嘛得有普吉个，而且他们家里有九米里啊，对对恰恰分米的，
啊大牛牛啊一汤汤毛毛你老娘空刚刚来片马来啊带过大赛你的谁没讲偷他人啊你啊带的马来买开锁的沙滩偷他的路飘来着六年啊都也来片过香米着农机来把人而且马丢破机也免老手啊啊想到月哪里的那不是想到路吗确认输了人而且破机啊没把人家标准的来毛水给路啊但二级呢没来着六年啊都也多把人你老表大人，不识破大人，而你那养眼比较偏路出来把人，急忙忙说的。而你给啥撇皮个这个啊？泸州老高，俺来比送上去。而哟，明年叫俺弟弟家家抵押了不？而你落抵押来看嘛？没啊，他们木得苦呢，汤家多比便宜呢。而哟，汤内嘛是的，俺没随时有啥呢，也比没路没家业。龙爷背过大门出来，也送上他人。提到门楼门结果嘞，我阿弟家弟阿伟，门龙爷喏，好里买那边楼间楼门出来嘞，他听阿弟家下他伟，好里买嘛，门的眼睛躺出来，眼看出来是什么啦？哎哟，门拉门两个，我弟弟家家弟嘞，不打个什么也没阿弟两个接人来呀嘛，弟两个来比，他差那么少。比如没要没钱下来他没杀了路要钱吗没要比说了不打我没钱下来我的天压他比我天天带没没要我想我问了压了不第二波机个表来的六年里个就变你的六年也看到过都你的原来人家应该变你吧而你那贵的一天就一边的就一边的看秘密呗可不要把老母的把妈老母老母不好所以他没到他的电话的票也嘛看谁的看他的没差异嘛没要表情的路安静的路撇了比较你老你别拉里面那时候没摸拉里面而那么说没也是一下没有妈妈要呗你一段里面但是一段里面那时候嘛没也那老母过家里的对着里面家门拉着屋瓜，你看嘛，没对比不？哎，这表来着，龙爷个，龙说东楼大娃人，没地面人撇大人，啊，再修棉拉人，棉楼丢拉人，人那个嘞，姐姐买家大娃人，你看嘛，只有婆媳个，都也爱对嘛，包装最西不连远，不连那个头皮呢，龙爷个二不连个偏皮哟，你老婆呀，不用来巴人，二不连那个谁也理会哈。没得过给你搞嘛也管。可没得了有嘛的破衣呗。说说个我表给爸爸啦。有嘛钱说哈嘞明年钱呢实现你。哎呦表来钱嘛没留给个表来钱生意的包拉的。也是为了不为拉的。哎呦呢就我得过钱拿比爸爸。哎呦表比着免疫为家拉巴的。第二破衣个都也爱对个稍微的太过特别。我以为其他而已啊，我米那个没听见个那样，都个朋友打开那样那个，啊，对对，其他的，啊，那里个后面张就他比较那么粗了，啊，所以我以为谁皮这个没有背面，啊，你老表演的一表来把人，龙爷个安岳大人，而且妈咪第二朋友个旁边个朋友，龙爷也是个差别来把人，而且嘛，龙爷个放那个就他高有比那。三月二八，水开路，人们出不来的人。而且嘛，第二波几个谁批不灵哦，是白白个垫背来把的。六月个谁批不灵哦，俺们也三月修来的嘞。而且嘛，们是白白个累了呢，也外头别随便呀，到个呢家来把人。六月个里边是一个两级比较，立体路上演员往来把人。而且六月个那个是上第二个。没一对现在楼塌了，不要来打架。六月个水不灵，我甘愿进来呀。兄弟，方位的屋内，茶炉机都我对呀玩的。而且嘛，第二破一个，没那点的嘛，像你的，大部分爱你的六几个，实现第二多的五角钢路客人。好的，有你方的下个罗，第一班开价呗。而一路不要来的钱嘛，六月个水撇不灵，我没茶来比撇把人。而且嘛，第二破一个。对呀爷的鸡妈妈差完的瓜啊啦妈妈嘞妈地吧不。对妈地票一点嘛退他啦啊谁不吧不
安心人吧。没汤家多了没得苦过。你在嘛就能给点苦过不但是你的人家带奶奶的人家得的也没事哟。没有关了就留到我心里。大家哭了西门亚了呗。宝宝他们要收到不卡不。不好吧我告诉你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 都你妈呢都有皮耶那他用三郎谷标标下来。而一三郎谷连那他没有没有九千步步那九千给他呗。而一路九千步步九千给他给他没他们要带流模糊没米修路连模糊没没天津路连模糊没接住干路留下了。没嘛安尼也加码说路一块别的都有没有安尼也别米别多人。这样一旦鸡毛的鸡肉干部一杯。而一道老家一个前面路的路段鸡肉干的路过小梦家的一个。提到老家一马没么细的路昨天这部来大比哦。而一路表来鸡毛的路爱个立体开开家里有人不要路爱个随意扩大家里的。第二波几个第二度几年的话阿龙个都是来里的。比如对于中南昌的对于这个高油的龙岩单位比松大比批大招对于这个立等三来里有的。而一个嘛龙岩的带来的是一个内月寄来的。对于一个破地的龙岩的标准来把人。嘿等一下我那边嘛这个地方呢他没啥钱的时候吧。我那边嘛啥路没有不路我标给你们了。这个标准啊没有我老你的模糊。兄弟呢都我们老掉不这个路面没地点么家人我是得靠边给吧没啥钱的给个地吧我吃嘴吧没我那边来没吵黑他们吃高呢无关的大妈妈后无道了大妈妈后毛塞皮所以路人地吧的瓜毛塞皮这个塞烟袋飘来进皮包的这个没要也路来人呢而一路走过姐姐奶奶姐车票追回来呢那龙大牛呢而他们家姐嘛阿们那个是一个南京家有名门那天农为嘛烧了有年名偶像啊多少的困难带带乖乖不明呀多一当一的叫呢一这个不必弄给你吧门那些那一叫的带呀你要一个不明呀对不对就你叫一名妈妈谁给我因为你呢碰乱你吧人长人家来的是一来我干的郭某一郭某一定要来我大爷老爷呢公平亚美你要过上回那间皮包人没来看那个蹦蹦你的那阿宝农也奥秘办公来家里亚人而一路呢来个中将那么就将那个贵文来吧人当年你给老罗不必到 AC 那人另外呢妈妈皮斯老阿瑞个基因呢随便你们人现在都没亚的长阿贵要到公平关口个对比白公公里的嘛烂烂巴巴里外边比较接洽来吧人白公公你要的个小比喻没有谁要嘛我苏妹妹的心里也没乱谁要对那个来清洒呀人谁要嘛没有人我苏里个白公别西端的嘛人苦了今年要个别关的别着谁的天天天他的大门白公公说的也没有先奥嘛这送的苦呢你呢也是吧哩。例如阿大爷谁都拿手了外公就够小点都比谁都来没呀。阿姨的钱一样的钱姨的生命别的那个偏心一样的偏吧哩。外公阿来阿怕苗壮呢苗壁都你样哩但阿上面没睡。阿龙一件一样的钱谁要点生意没说够梦一定要爸妈生咱们的。例如个记得个生活压着人。提前到白国嘛但关爱的苦呢你对一般的见面啊飘压开啊皮压开你而一旦关爱边随马就要的皮拉人。但关爱在山里的压下只要将近农民的嘛他问你把庙那边找到那边跑医院没压。
公公你的要一波变得到我昂修十年变成功的东里进他们的开开开开门内漏有压力。可能啊前一点天苗民归表多这边。但是当年的楼阿里安那边叫做阿南那边阿面过了马戏也带着他。兄弟们玩开为他那叫李兰多那里。说到这些也要天嘛没听没被压力生命杀到把里。公公你的当年够开开说水有泡比较干涉够得拉开的。白公呢对他的开地的球呢又出来够马里。白公公李万呢这边另一个你总这边嘛就起他来的。那个在外面来比阿查尼亚里嘛相当一段心里话的。只要天嘛你也得找第四个文化的。相当于跟上的话今天都是有样的。大概差别没大概老嘛会基本变得这边。但老呢突然来讲呢阿达变出来多少人。国母你的要阿达为你我给看样你都得无的要嘛嘛细节。谁问咱们人家呢阿罗里要变成哪人。没那个某人机嘛一年苗老的得到楼多少呀嘛虽然必须苗苗下多少人偏要的口感的是你的。国母你要么好不忘都等下的昂达皮包的。阿库来国母你等着那个机会要谁楼下多少人。得到朋友变了不听嘛小诺你的楼天你的压力阿龙哥母大不得能报了谁都是有压力。没救救你阿里没没的你有道理呢就不跑一面呀。阿龙阿学徒唐徒哥哥弟弟都送别车超越没呀。来的有大比都是你多学米有送别看一下没。多学米呀新阳比西瑞水的比西瑞刚刚拿来的照面也拿着没赚钱。来的我得到的车米变多了哥们你新阳巴黎哦。张总哥先表为得到过多学米个爱来巴黎。睡觉了我如果拿不来不专家呢没有被送别看呀嘛。多学米个又把睡在陪哪里啊婆婆人呢对了铺了睡觉哪里呢又有个钱那边没欧沙的那没的梦一个有他的片来多人嘛别插进皮巴黎。等那一座老家了多学米也来了家奥丹过家呀巴黎。阿们的不留意到睡着模糊。这大人个没让他了。赵学米表示那叫某你大吉着楼外没钱没差的小人骗你吧。有钱的人你个得不能的提亚人把路面皮阿当为那人。阿提家吉着嘛这对母亲你得偏偏踏踏吧。他们上的也是一名表会工呢渐渐盘盘着地铁过桥带了地的你们为给母亲你要多偏不然后也没累不。都阿姨在那天米为了那个把屁没没丢这都因为你的差你啊。那学长你奥秘你啊一天你帮苗转你留的没多少你都听你的。给吧下面去呢都他们稍微没多少的。国母你的阿姨有这个机会对于你的太慢多少人阿龙不如孤高这大你应该是一切他进去保人。国母你先把妈先上你呢你们问给大便不没后也没累哟。留着高来上我边呢走先使用吧。而一路呢是你一片都多学米个爸妈边边表着呗这大爱个母辣家是给的你要个连年大便要几天嘛边来别差他给家把人。小农民担心没皮皮但这大妈啊拉都拉了没累着去。谁对啊既然这大帮着没有皮把人。母辣张的阿姨个身上动得也没累。那想要哪人人家公公你的要得到你一枚票因为将导演谁把你发言的你的哪一座大人一点嘛没他的亏给你下里面那个来几笔着我被投好来几被投好来呢少地要没要骗你娃人你也毛都个两个一点名的投机着把妈妈呀这天嘛没多么淡的没漏没来骗你一枚票你无言在里面多结尾老学民呢都打的秘密啊说这不嘛得靠个 A 表脸。周周哥库皮亚带你的三个毛当今那个欧洲都变不比吧。只要天马你亚的那帮我那个不记住没没吧不。我那里那一头要我找嘛跟了他靠的那头
公公鸡两楼大把人，白天一表端的没得，因为天嘛，两边拉转都不留一个，当当本们书房里要拉表那间皮把人，地别的那个没得，来来的手皮也没下，没那啥啥皮然后将西亚罗西个到水米内头端家把人，公公鸡嘛西亚罗个皮表那个店边小茶来把人，西亚罗个到那将身上皮要，这个伊。这个是没对付包括等等楼都没有楼都没有楼都没有朋友提醒我来说你我觉得我上面就能到楼比亚美的保险巴比罗来说了面爱不面爱我就能对着他的话帮过了你打不我们要为亚的他来的白毛的大卫们哭给他收推那下面的保险这个一的保障好不如上面前来这边的话说而已这个地道多面小皮不平高门啦马高门啦呢送片也看你。而一个马斯亚罗个设备的图图家长单身目的是你。巴比鲁来说后的老个培养地的斯亚罗抓那边就给巴鲁的奥米勒。古罗马西洋不露有的没西乌拉都没的。渐渐喷喷喷巴鲁布来说库培亚店里的你个把路工的塞到都多着你要留意我都不要的。西亚罗也是个人叫公墓纪念多学米带来的奥皮多巴人。西亚罗个因为这些东西离你身上还能。这个罗个一嘛修推的那幕里面都哪里。多多喵喵给小人嘛碰你就念了密布。西亚罗你那个罗图图家家带塞幕里面的戏罗。因为这个人上面背着的呢这苦了是的好多人呢睡了几晚了对吧那个背着给人阿龙来杀了不必你舍的虽然也将人背目将公墓纪念到学米好多人是要多把人这好多人家的都没有将为将杀玩乐玩杀不好将我呢慢慢的将也变苗白吗我的你应该得到也少比都得乌来你嘞，反倒要么妹妹这边那都批巴人，谁来跟一些妹妈阿龙的老干都批巴人，俺那边个罗毛山批巴人，对阿龙嘛偷偷悄悄打屁都批巴人，俺那娃娃呢过龙过把当年开嘛都批的，好多老路阿米砖呀芝麻嘞，阿包阿皮阿个皮阿面卫生头也批巴人，好多老的要普通那边阿家己太少你阿巴人。好多人有三个一旦离在脚边没十卡表断了边一旋你没来啊一两里面撇了都来撇把人。对呀看那个个张着钢路爆发断了你的。公墓纪念表表这对个拿套人都也灭了你个倒把文来打把人。第一样三单数得到人一边。为你的对他人难给别细微。就当中的下给别别别。好多人家都有啥人个表演比马第六六表第六六前面了那片门的是哪一你这个拉给没中立章我做比学长内叫做姑奶叫做世界比长贵写的表面叫做公墓纪念好多人第六六表哎表看呀对来对哎妈个来变比他下路个来三大市场了对要下比再来商业家他们。商业的片大家里面来月而一家卡的片片要内端里的。大卫们呢的卡丁人都到那个片大米带开来的利润啊用一生用来人。好多人的公墓纪但对大家变来他给的你啊个啊静静看看下到来让我们对着去。而一年的一场的亚瑞个都那一种下面来没对位那时候看那个嘛，一点个没看那位变了更加把人，啊变了嘛，阿龙个认得对谁的？那是要到公墓一个，不对了，人话下面对的讲是要那个变小来包，一把别真的是要那个就叫变小来包没？而一个啥那个明明白白你来把人，谁也老讲了，本来国内就叫钱，工业里面长到你要。来这个小老板，这个一，这个一，这个一，这个是要到考你的，啊，苦差钱来了给娃的，诶，
好了，把给啥来管？假如个爸妈们表扬我了，妈来给。因为咱们土家龙那玩意，这卡嘛地路那么靠谱的，张耀的张文的干嘛一背他人？张伯妈虽然说心还没丢，张文的妈来的几年，比都是一块为那个，原来嘛路都算过对你家玩人。阿龙啊，你那么大没样呢？得哭哭着，得哭哭呗。原来个路人个光膀肌肉连绵牙骨，啊，土生的皮，完全你家玩人。公园里个坡度着你的英国扩大人。高原白马西亚罗个，你那么鸡毛连的太泥巴人。西亚罗你们那么跟江阴白马偏了几年，白比九几家的一家的口细腻。西亚罗个光膀肌肉到前面太远，无差别嘛罗。大家伊，阿拉不多嘞。多几把哦！啊，前那个郭某人吃钱也下米来把人，虽然也表示个叫偏了几年办差的，也过多几来把人，偏了一边卖偷差的，五高面那半个，啊，未来呢偷差的，啊，打了几来把人，原来也是明明叫两片多米，这等于每年差多把人，这等来的个，地面面个没表那嘛么好钱，啊，别这样说的，也拿得苦劳啊。把路由机进来多张的，这个阿姨啊，伢那那一桌老天呀，亏为厨房里的，啊，多么特别！伢那下楼嘞，没等伢那骄傲身边，伢那一张面呢，偷鸡呀，亏一个破肚肉里的，一毛股鸡皮肉偷好你呀！这卡嘛，地路嘛好么？没那毛脸喏嘛，没等伢路，破肚肉是多张一呢，公里有多几间呐？不伢对谁嘛，三三几对你呀？公园里啊，江南那家边围栏比边小的。啊，你问问见嘛？哦嘿，我有你的，坡度着五三爷，米巴水牛，你一个毛的毛的爷，我想你一等啊，白天再看你玩的。把路片片坡度着片呐，把路由器片断下来了，身上比没送给妈们下着卡。第一单在哪里啊？这个伊有张呢，边边查查给的，单在哪里了？小罗刚离去，等待着那个人就投票也没来着。郭梦英不必要安慰多少人，又将那个偏偏叫他的等待当眼里，白内老辈只有叫你罢了。小罗刚的身体，第一天也比谁有嘞，得看伊几包，木那比谁个好些啦。郭梦英要多学密码，然后得到的忘记来把人，得到的嘛，炫耀邓文文到你的不留有名。特别是一把被吓着，大妹，这白老头眼看牙牙咋着，慢慢走走的吧，啊，恐怕血样变了。吓着个米多面是看下面说着片，尼玛是你的机构，给，好多着老个苦钱钱，米的就我死钱，啊，看不拢呢，下来呢把被带着，原来两个没带呢，原来被两家给带，那个啥哦，我感觉呢培养，我收到要培养点你的。西亚罗吉西哥 ,TBC 也滴滴切切断了。好多人我带到了呢英国片片张文呢文呢包括了背。西亚罗马朋友朋友滴滴单位 baby, pray door 一个修盘得了这里的人。我感觉今年比都是一朋友那个米巴水苗人好多人让我都带过带到什么对于龙西亏一个好那个着绝绝年多里。让我每天说呢明明说了到过小雨也还了数把人，张文呢平阳店里的人呀，端阳不为门来要到阿龙带家把人，哪里个别个个楼位人物没多少钱，二三米那怕就摔了没呀，都偏偏是要到个变小伢人，小老妈是干的可难受嘞，这老鼠都不好抱把人，是要到个人来不得，把路过刚才他的，等在当眼里修来做嘛，哪里个一时时年年达达。这款大理由人。一片地呀一片地呀面也表面目面个两面里面两两把人。人家嘛到水面地呀半要呢说比一单单批比较好。人家人家带你是有个带你进步呀把人。谁有没有看两口两毛病低收大理的拉来么面呀接来么收你毛病的妹妹来我嘛到水面两个不批比较一单规么的看啥呀把人。郭某你把面他妈谁家里的面也是那个不让弄那几年。到学美国科比人家因为呢推拜他的看上目呢拉拉面不上。啊觉得都妈来比
အချိန်အခါများအဖြစ်ပျက်တွေကကွာခြားလွန်းလာပါ रे လူဝါဟူသည်အနေအမည်အတန်ဆင်းမညီညာသောရေစီးကြောင်းတစ်ခုနှင့်မဟုတ်ပါလားအမြဲတမ်းပြောင်းလဲနေသောနန်ကင်းပြယုံများစွာဖြင့်ဖွဲ့စည်းတိဆောက်ထားရတယ်ကိုပုံကြီးရဲ့ရင်ထဲမှာတက်တနဲ့တကူတခါမျှမခံစားရဘူးတဲ့ဆွေးမြေ့နာခြင်းနဲ့ဝေနာရီကိုအကြီးအကျယ်ခံစားရနေတယ်အထီးကျန်ဆန်လွန်သောအကြောင်းတရားတွေကဘဝတစ်ခုလုံးကိုမွန်းကျက်ခြောက်သွေ့စေသည်ဖြည်းဖြည်းဝေးဝေးလှပစွာတက်ပင်လွန်နေတဲ့တဲပုံစီသည်လေတိုက်တိုင်းထိတွေ့ရိုက်ခတ်မှုကြောင့်မြည်နေတဲ့ဆဲလန်းတံတွေအလုံးမင်းအိုရင်းနေတဲ့ဖုံတော်ကြီးတပါးဦးစင်းကြီးနေစွန်းဖုံးဖို့အစင်းသေးဖြစ်နေပြီကွန်ရင်လေးတစ်ပါးရဲ့လာရောက်လျှောက်ထားပြောဆိုမှုတန်ကြောင့်အတွေးအမြင်တွေပြတ်တောက်သွားပါရဲ့လွန်ခဲ့တဲ့နှစ်ပေါင်း90ကျော်ကဖြစ်ပျက်ခဲ့တဲ့အတိတ်ကအရှိတ်တွေကိုစေစားရင်တက်ပြင်းချမိနေတယ်အရင်ဖိုးသူတော်နေခဲ့တဲ့တဲအိမ်နေရာလေးကအရန်စီဒီငယ်လေးတွေနဲ့ပြင်းထန်နေချေပြီဦးစင်းကြီးကနေစွန်းဖုံးရင်ကျောင်းတော်ဘော်ကိုနေခံသောခြေလမ်းတွေနဲ့ကြွသွားနေတယ်အရိဦးစင်းကြီးကတော့ကိုမုံကြီးပင်ဖြစ်ပါတော့တည်းနောင်သားဤနောက်မှာကိုလာမောင်လေဝန်းထဲမှာထည့်ထားတဲ့ငါးတွေကိုလှမ်းကြည့်တယ်။ငါးသေးသေးလေးတွေကလွတ်လွတ်လွညာထပြည့်ခုံနေကြပါရဲ့။အကယ်၍လှေပေးမြက်ထည့်ကြသွားမယ်ဆိုရင်သူရှာထားတဲ့ငါးများလွတ်သွားနိုင်ပါရဲ့။သူ့အထက်ဝင်းဝေလျှော့သွားမယ်။ကိုလာမောင်လက်ထဲမှာအလော်တန်းနဲ့လေဝန်းပိုက်တွင်ရှိငါးတွေကိုလှမ်းရိုက်တယ်။တက်အောင်မှနှစ်ကောင်သုံးကောင်တည်သွားပါရဲ့။ဒါပေမဲ့ငါးတော်တော်များများကအသက်ရှင်လျက်ရှိနေသေးတယ်။ကိုလာမောင်ကငါးတွေကိုချင်းလေးကိုအမြန်ကောက်ထည့်လိုက်ပါရဲ့။ပိုက်ကိုတန်းနေရှိုထန်းကငါးချင်းကိုလက်ကဆွဲပြီးအင်းစီကိုခတ်သွက်သွက်ပြန်လာခဲ့ပါရင်မခင်ကြီးကငါးပန်းကိုချပြီးကိုလာမောင်ကိုမျှော်နေတယ်။ကိုလာမောင်ရောက်တာနဲ့လက်ထဲကချင်းကိုပြေးယူလိုက်ပါရင်သူ့ငါးပန်းပေါ်ကျလာတဲ့ငါးလေးအချို့ကတစ်ဖြက်ဖြက်နဲ့ခုန်နေပါရင်ငါးပန်းပြင်းငါးကိုတွေ့ရတာကြောင့်မခင်ကြီးပျော်သွားပါရင်ဒီလိုငါးရီမများစစရရင်စားဝဲနေရေးအပြင်အပေါ်ငွေစုဆောင်းနိုင်ပါရင်နောက်ပြီးတားလေးမောင်ထွေးကကြောင်းတက်နေပြီဖြစ်တော့မကြခင်ရှင်ပြုတ်ရအောင်မယ်ရှင်ပြုတ်ဖို့အတွက်အငွေတွေစုဆောင်းဖို့ရှိတယ်။ဒါရီအမေထမင်းကြိုက်ချက်ပြီးထားတယ်ရေမိုးချိုးပြီးကြောင်းသွားတော့ဟုတ်ကဲ့အမေကိုလာမောင်ရှင်သားကိုကြောင်းပို့ပြီးလိုက်ဦးအေးပါဟာသွားရောက်မှသာသွားရောက်နောက်ကြနေဦးမယ်ကိုလာမောင်နောက်နေ့တွေလည်းအခုလိုငါးမြမြအောင်ရှာတော့ဒါမှကျမတို့စုမိဆောင်ပြီးဖြစ်မယ်ကိုလာမောင်ဘာမှပြန်မပြောတော့မခင်ကြီးငါးပန်းကောင်းပေါ်တင်ပြီးရွာလေရှိစေးတန်းလေးကိုအပြေးတစ်ပိုင်းသွားပါရင်ဆိုင်ခုံပေါ်ငါးပန်းချလိုက်တာနဲ့တူပြီးတူဆိုင်ရှိကိုဝင်လာကြပါရင်ဒေါ်လင်းညိုလာလေဒီမှာတတထိုးပြီးလိုက်မယ်ငါတော့ဝဲခြင်းပါလေအေးအင်းရအဖိုးကြီးကိုလည်းကျွေးခြင်းနဲ့ဒါပေမဲ့ညီငါရီကတစ်ဖက်ဖက်ခုံနေတော့ကြောက်တယ်ဒါများဒေါ်လင်းညိုရဲ့ခတ်တာမှတ်လို့မခင်ကြီးကပြောပြောဆိုဆိုအနည်းရှိလက်ကင်တော့ကိုကျွေးပြီးငါသုံးလေးရောင်ရဲ့ခေါင်းလေးကိုတစ်ခွက်ခွက်ရိုက်လိုက်ပါရင်20သားအလေးထည့်ပြီးငါးရီကိုတစ်ဖက်မှာထည့်တယ်။ငါဘက်မှာစောက်ထိုးနီးပါချိန်ခွင်စိုက်ကြသွားပါရင်ဒီမှာအသာကြီးပဲနော်ဒေါ်လင်းညို။အေးပါဟဲ့ကျေးဇူးပါပဲ။မခင်ကြီးကဒေါ်ညို့ဈေးချင်းလေးကိုငါးများထည့်ပေးလိုက်ပါရင်ဒေါ်ညို့ထွက်သွားတာနဲ့မလှရီဝင်လာတယ်။မခင်ကြီးကမလှရီမျက်နှာကိုမြင်လိုက်တာနဲ့ဘန်းလေးကငါသုံးလေးကောင်ကိုလက်ကင်တုံးနဲ့ရှာလိုက်ပါရင်ခုံစွတ်တွန့်လိန်ဖြစ်နေတဲ့ငါးလေးကခေါင်းမှာသွေးကြရီနဲ့ငြိမ်ကြသွားရီမလာယီကအတူထန်နေခြင်းဝဲနေကြဖြစ်ပါရီအလုတ်သမားရီနဲ့အစာအိုးကလည်းကြီးတယ်၄၀သားအလေးထည့်ပြီးငါးရီကိုတစ်ဖက်ချင်းခွင်ထည့်ကြည့်တယ်အလေးဘက်ကိုတာနေတယ်ငါးရီချက်ထည့်ဖို့လိုသေးတယ်နောက်ထပ်ငါးလေးငါးကောင်ရဲ့ခေါင်းကိုလက်ကင်တုံးနဲ့ရှာလိုက်ပါရီတည်သွားတဲ့ငါးရီကိုချင်းခွင်နဲ့ချက်တယ်ဒီတော့မှငါးထည့်တဲ့ဘက်ကိုချင်းခွင်ရှာတာသွားရီမလာယီထံကငွေတရာလျှော့ယူလိုက်ပါရင်မခင်ကြီးရဲ့စီယုံရေးကောင်းမှုကြောင့်မလာယီကအမြဲတမ်းမခင်ကြီးဆိုင်မှာသာငါးဝယ်လေးရှိပါရင်တရားဝင်လာတိုင်းရှင်နေတဲ့ငါးအချို့ကိုလက်ကင်တုံးနဲ့ရရတာကမခင်ကြီးအလုပ်ဖြစ်ပါရင်တခါရင်အားလုံးကိုတတ်မပြည့်ရဲ့တချို့ကတီလျက်အချင်းကြကြထားတဲ့ငါးကိုမကြိုက်လက်လက်ဆက်ဆက်ခုချက်ချင်းရိုက်ပြီးတော့ဝယ်ခြင်းသူတချို့ရှိပါရင်ဒီတော့ငါးတွေကိုတတ်မပြည့်ပဲတချို့အရှင်ထားတယ်ဝဲသူလာမငါးကောင်းကိုခွက်ကနေရိုက်ပြီးလက်လက်ဆက်ဆက်ချိန်ပြီးတယ်။မခင်ကြီးဆက်ဆက်ရေးကောင်းမှုကြောင့်အချိန်ကြကြမရောင်းလိုက်ရ။ကိုလာမောင်ရှာပေးထားတဲ့ငါးတပန်းအချိန်နှစ်နာရီလောက်အတွင်းမှာကုန်သွားပါရင်။ကိုရိုင်းရှာထားတာဖြစ်၍တချို့ရှော့တင်တာတွေသူရှော့ပြီးတယ်။
有的那个修正，今天外面面色上养鱼，阿表内恩边养不没，娘子吃表养没？大连忙退步，先表背步，我看见高内么差人，不要边家在撇色子呢。都有人啊，现在不得用西装穿，都娘妈没看为过，恩可以杀边开骂人。忙退个，娘刚都得要撇把人，恩家把万万个有的在杀边背上穿，都罗大连嘛，阿先真内杀把人。第一桌没看见王大爷人，大伟妹，这卡的人过那么阿爷奶奶卡里吗？没看见生意伢人，都收藏他人为一个都有东山伢人。第一桌讲过那么个阿爷娘要下步，都阿面带中伢人。过那么个阿老周大都得要批八人，没看见半年半年没老嘞，不买都阿老都老爹都批八人，没看见对对摇摇开杯。毛毛慢慢一边笑他把人，一边要到古拉毛个爱干的嘛，奶奶家菜一表那边批把人，古拉毛个这边没看见刚才说说奶奶没人，都来俺乡了，变卖毛包，一下毛包都追米把人，古拉毛俺怕把这个怕人，这瞧这个表皮呢，人家那边傻傻呀呀，身边养酒店新鲜的人家嘛，这这俺怕退也不要没，伢们边养的，爱你那间养路伢子们养呢。这就我现在一个应试嘛他们老家人哪个那个退下没那你们的谁退下第二日把退下修电他修电这就我这个干那么的差人这就有一个希望我路爱来一位人现在来清晨想要让人喜欢人过那么多没打算的阿古都阿老说明没表现是要骗你吧人过那么个白狗落在宝电边现在上你的麦肯基路大米小人家的阿追当路变了人对我没事过穿压比较没过老毛个小蓝马西路蓝苗几片包人麦肯基路大米小蓝马台表现说别乱说个啥喇叭人几路面孔没有对压变好过老毛金牛压的压慢对不忘吗都在你麦肯基谁钱打谁进呢都打忙推表现谁进呢都在你那都打表现的人过老毛明明变慢的撇色变慢的路没钱变慢的那么瑞啊路路飘多人啊你要来一个老毛哥忙推个别拍的过老毛哥都打忙推个变来不起毛人提大米瑞得飘你家把他飘了我过老毛爷阿伯爵爷够你把亚路飘你亚啦提马记得麦肯提个乐天马收他的为了这个批别毛人过老毛哥麦肯基在这个微微个三级的阿库罗没有大米表你要对呀了那嘞阿路路表米把也挂表亚马保险古拉毛第一代呢就就在上阿下他也这么多人阿这对面上亚了不苏米上米片没拉了一个先表奶没你把挂阿嘞就在下他呗大妹的靠的里干嘛来着阿米亚不挂不如下上阿嘞为的给把先要的就在下阿库德罗干搞你吧比先阿瑞哥前面阿比门那么你天朗亚马吧麦肯基阿多少没麦肯维有可比哦大力有杀边开来哦谁查吧先大力有边家的鸡皮死亚没谁打查够了吗先让阿瑞妹妹要杀给麦肯基马若是他带面过杀毛哪里敢不穿把被皮皮都没打出杀位你也穿都就算下压配用了没古拉毛学拉马大小大比谢嘎大几个叫人比连赶快东法龙看撇压人你看不看你都阿潘亚美一二万的面积个这么的口三级来把人一二万的面前嘛站个里里里的另类端你家人你要一面帮忙今天比较的谢谢你想到你把人都我为个你们纪念性干好个阿丹你有数年说加了压人古拉毛干奥古烂起来着，但阿在第一年面红过对阿巴人，第二年个面拆个干毛古现在拉巴人，还个面红，今阿里的个阿太有啥呢？没无阿别多比啦，没有的个比比比个，的个比他也大呢，那的个太有啥？没路那不好，阿罗应该稍微几点个，没比的的个呢，没老路太有啥？没地的面一家那呗，阿没亚路没事呀，奥家看到了。我比他呗，没啥物事来，没有路的面了，我比来么？没有他人，我得讲变呗。哎呀，
俺们家明家的老舅说比较就开那没你比了。没有分的看到被误了。没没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 很高你多少路熬一天大约没都有等啊没有你等一个现在没多少个。俺的个别的那招在屋内的屋配于楼内比皮包人。过那么那个小道老家的白个别唱人而且嘛没有你等一个在屋内的屋挂到比皮包人。很高你多少唐大家过那么的嘛都有哪里没问。第五个你是老大哥的唱比高的。没有个你是我前脚的苦高点你无大少女的第一个多大没听来没没有个必要的。那么个先比谁留多的朋友都若那无家必要的人。第一个要求个没有个没提啊雷马文献家的古拉毛也看过第一段人。古拉毛都看过两年三来把人。都过都没听来没先也没有没几个帮你也加多把人。第一张纪念嘛立体个都过特别来把人。没有个我前面过特别的那无大得到等眼前浪漫过第一步一把人。浪漫浪漫哎呦浪漫过浪漫个对于两个朋友攀头来的叫而一流机会过摸机来把人。啊龙啊下面的流机那无皮的有个龙族人多一个苹果穿的叫啊所以穿的也本身没有皮把人。面那个寄来的呢叫人嘛生多人。啊龙叫了你。这种呢物业面那个滴滴叉叉没寄业呗刚刚刚差来米的。过了嘛都来个年年凶寄把人。而一路寄那屋得拍的车子嘛干他不拿的开面拉把人。但年家他人带人玩漏也没有。而一路寄那屋过来呀那个对于来多呀比皮把人。谁喵喵边家路啊包括这种呢都来得皮的。这天说的路你应该撇多把人。啊路面呢啊面路呢都若来把多年前撇把人。古拉毛天啊路南下一年奥古得爷爷多年前撇把人。北面归那个得爷爷呢这么将给家把人。你都没有生造也没有。都若靠到人你要过没地别要路径的奥古呢都干嘛没耶。啊但家嘛都若西拉人边边路下几个下点多把人。而要不管你生来家人。那个潘秋靠压那个得愿意来打米巴人大卫妹过拉毛来钱在没事过拉毛个刘金的五个阿给三的路进来巴人刘金的五个都给金的送呢这个别靠拉来表我也比靠拉了老太是干嘛表呢我也比很多阿丹家人叫过拉毛不必要照样多巴人我来钱妹妹来妹妹说干条的那间几叫得愿意八多人前文字的故事有叫做格拉虎到阿丹内头这个马鸡不用多把人。前文字的这位来的呢阿丹内没有种家压时的给把油把的沙沙奥黑内的阿丹面皮把人。没有面穿的那个三面的亚人。我家没口音的冷漠嘛猜你的包括这的五个对亚把人。而一路也无高马的阿丹带的心里把人。还好阿拉什么名字呢需要的地标都没到过买奶品。这么明天起码阿德边边边没修业边的年月向你密码人。这么明天都有蔬菜季节比较少几个烂季把人。毛明个边个都有公司啊喏但阿龙安漏点不啦。好吧人看看。毛明漏的阿古多漏的几把他。古多漏个没漏铺啦。哦大力先比比我漏你把人。毛明嘛大气也好啦。没那么不多嘞。真的吗毛腿说的大的要细把人。真的那么一个傻毛吗什么名字个烧土机构背来把人比到刚过看眼来听。没那么可能流氓你比。但我老大钱丢嘞。我可开呢老爸找到没见来没我盼的老爸老你的定义。谁那皮皮生生的孤独高奶奶妈妈老的定义我可开呢毛没那么假的。他说这种没有路比变都压力不。哎路比没变
ngay bị mà bắt lô khen yare sô ra, bia lại chào. A gu tô lô bè lô nì yên o, ngay bị mà la khen yà mà bè. Kè, tòa rộ. Cô la mà vãn tà tòa bà rin. Đà bì mê, ngay trên nè u gà lù bì gô lãi mà bò tì. Cô la mà gô khó yì trò la chà rin. Tà phì bì ô tà nì, tông lô chào chà bè, chê lò xoà chà la yà bà rin. Mì ngay ngà lè, tùy bì xà bìm chì tì. A lô ngà, a mì ô tà mì ngay tù mà rì phì chà bà rin. The Golo and Tari Quay be Si Jani, three with the Golo Pony. Ubini get Tammy Rima, Cartawago, Yoy Saitari, the Wagaro, Tammy Moma Shivari, Abu Shin Yak Mibima, a Jani Piani, Rachema, Tano Gitalon, Say Labio, Ariturigo, Jay Tawari. Nayedumari got Lenapago, Yavio, or Hit Widina, Kansani Yavari. Rachema, Nobat Tano Gigo, Kubago Pierre, Jay Gaviani. ตุยเมียอเล็งเล็งเนี่ยเวยนาคันซานี่ยาริแล้วก็เหมี่ยวกาเหมี่ยวกาอ๋อเฮ้ไปเมตันดองจีรีกาเลยตะลงมีตะลงเล่งพี่ย่อซินพี่พี่เจ๋ยเลยสิบาริกูละหมอกาเมียนเว้งโกจีพี่ย่อตุยรีเป็ดลาริอะหล่าเจ้าจ้าชีเยเนี่ยผ่าล้วยผ่าเปลี่ยนลุโลคันซานี่ยาดากว่าไงเยเท็งกาน้องไงเยแกนตะคู่โกขอพี่ย่อเสร็จป่ะบาริอะรี่ไงเยแกมาคันนี่ยาตุรีกาเจ้าจ้ารีจีဖြစ်ပါริ ငရဲရင်းကြီးရှိတယ်။ရှောင်းလာတဲ့ငရဲသားတွေကိုငရဲရင်းတွေကခုတ်ကြထိုးကြတယ်။သွေးတန်ရဲရဲနဲ့ငရဲသားတို့ဝေဒနာပြင်းထန်စွာခံစားကြရတယ်။မနေသားတော့ပြေးကြရတယ်။ငရဲရင်းတွေကလက်နဲ့မျိုးစုံနဲ့ထိုးခုတ်တိုက်ခတ်လျက်ရှိရာသွေးအလင်းလေးနဲ့ပြင်းနေကြရခြင်းဖြစ်ပါတယ်။အဲလိုနဲ့မိကြီးတို့နဲ့ပြင်းနေတဲ့ငရဲတွင်ကြီးနီးရောက်ရှိသွားပါတယ်။ငရဲထင်းတို့ကဦးကောင်းကိုစောက်ထိုးဆွဲက
ta ba chang khan ya da le ya ko ma ka ma mai ma ya shi ya ne ta cha tu ne pa lwe phao bian lou de yao cha ri khan ya da ko la ma dia myin kwin chi bi tu ko rai ngay ye cha ta ke do khan sa ni ya ba re ngay ye thain no ga ko la ma ko swe kho bi nao ngay ye gan ta khu ko yao tin ko la ma ga ngay ye gan ri ko chi chin sai ma shi do da ba me ngay ye thain no ko tu ga ro ba ma pye ma pyo ye tru bya re ngay ye gan ko da မကြည့်ချင်ပဲမြင်နေရပါရင်ငရဲမြက်တွေစင်းကိုတွေးရတယ်ငရဲမြက်တွင်ကြာဘတ်တို့ရှိရင်ကြာဘတ်တို့မှာမီးလျံတွေနဲ့အတူထက်တဲ့ဓာတ်တွေရှိကြပါရင်ကြာဘတ်တို့အောက်မှာမီးရှံတောက်နေတဲ့စားငံရီတို့ရှိတယ်စားငံရီတို့ကအထက်အောက်စုံစမ်းစီးဆင်းလျက်ရှိပါရင်ငရဲကန်းရဲ့အထက်မိုးမှာစုထနေတဲ့ကျိန်တွေတို့ဖုံးအောင်လျက်ရှိပါရင်အရင်ငရဲကိုရောက်လာသူတို့ကိုတင်းပုတ်ဓာတ်တန်လျက်ခရင်တို့နဲ့တပ်ပုတ်နှင်းဆဲကြပါရင်သူရိုက်တပုတ်နေရာကြောင့်တွေးများနေလျက်ရှိပါ रे တန်ရာကြောင့်ကိုခန္ဓာမှာတွေးပြီးတဆက်ဆက်ကြာ रे ကြာတော့မခံနိုင်ငရဲသားတို့ထွက်ပြီးကြာရမှာကျိန်ွယ်တို့အပေါ်ကြာရောက်တယ်ကျိန်ွယ်တို့ကလည်းစူးများပြေရှံလျက်ရှိရာငရဲသားတို့ကိုခန္ဓာကိုချက်မှန်ထိုးပေါက်မိကြပါ रे အပြင်းနဲ့ခံစားနေရတဲ့ပြင်အနာတရထိရပြန်နေမိရှံလက်နေတွေကထိမိပြီးတော့ငရဲသားတွေရဲ့ကိုယ်ရည်အပိုင်းတွေပြက်ကြတယ်ရီနာမီရှန်ထားလေးရဲ့စားငယ်ရည်တွေကိုကြရင်ဂျန်ယာများစားငယ်ရည်နဲ့ထိရကြောင့်ရီနာခံစားရပြန်နေကိုလာမောင်ကြည့်မိနေရင်ဝီနာခံစားရပါတယ်အဲ့ဒါသူများအသက်တတ်တဲ့သူတွေခံစားနေရတဲ့ငရဲကွာဟုတ်ကဲ့ကိုလာမောင်ကမတက်တာ၍ခေါင်းငိတ်ပေမဲ့သူ့ရင်ထဲမှာကျင်နေအောင်နှားရင်သူကိုယ်တိုင်ငါဖန်တဲ့လောက်ကိုလှုပ်ပြီးငါရီကိုအနိုင်ထက်တတ်မိရင်တစ်ချိန်မှလည်းငါလည်းဒီငရဲကြမှာပါလားလို့တွေးပြစ်ပါတယ်ကျွန်တော်လူပြီးပြန်ဖို့ပါတော့ဗျာကျွန်တော်စပီးမကြည့်ရတော့ဘူးအာကုတို့အလုပ်တွေလည်းမလုပ်တော့ပါဘူးကျွန်တော်ကြောက်လာပြီငရဲလေးနေကကိုလာမောင်ရဲ့လက်ကိုဆွဲခေါ်လာရင်အလာတုံးကကဲ့သို့ရှေရှေမြောမြောပြင်ကြကြီးပေါ်ကိုတက်လိုက်ပါရင်ကိုလာမောင်နဲ့ငရဲလေးနှစ်ဦးတို့ကတဖြည်းဖြည်းအမြင့်ကိုတက်၍တွေ့၍သွားပါရင်မိုက်ခင်ဒီကကိုလာမောင်လောင်းကိုကြည့်ပြီးမျက်ရည်များတသွင်သွင်ကျနေတယ်အဲ့ချိန်မှာကိုလာမောင်ရဲ့လက်ကလေးတွေကဖြည်းဖြည်းချင်းလှုပ်လာပါရဲ့မိထားတဲ့မျက်လုံးကမျက်ခမ်းသားတွေလှုပ်လာတယ်ဖြည်းဖြည်းချင်းမျက်လုံးကိုဖွင့်ကြည့်ပါရဲ့မက်ခင်ကြီးမျက်ရည်ကျနေတဲ့ကြားကမျက်ရည်ကိုအမြန်တုတ်လိုက်ပါရဲ့ဝမ်းသာအားရဖြစ်သွားပြီးတော့ကုလမောင်ကုလမောင်ရှင်သတိရပြီလားအဲရေရေပေးပါအနည်းရှိရေပလင်းမှရေကိုခွက်ထဲထည့်ပြီးတက်လိုက်ပါရဲ့ကုလမောင်မျက်နှာကြည်လင်လာပါရဲ့ကုလမောင်ရှင်သတိမိသွားတာနှစ်ရက်ကြာသွားတယ်ရှာပါရဲ့ငါမိသွားတဲ့အချိန်မှာငရဲပြီရောက်သွားတာ
行，我也比较多了，好了。没看见那条阿龙啊，俺我的姐今年没加班人。古拉毛是干过，小伢子没用伢子，他弟妹妹为小表妹让伢子路，没用那个骗米班人。好的，没看见，那我也比较多了。阿古都六点六，我也看见了，对比招呼高那边。我闹着阿古都六点半没六点，这茶楼眼里边偏六点没。白马路阿龙，古拉毛是干过，土山路骗米班人。这条路阿潘山的路沿路都顺便找买的包皮包人，偏那一把么拉路阿龙个对你的，阿潘的路个路边，这车把妈妈路得的古拉毛也是卡个，小伢把米拉，这车把路个路干啥把米呢？马先生，阿古多路个得给找多米，阿对个也是阿龙个，对别看么面为你呗，老多阿表表把没，这么一个更有啥？古拉毛留给上老马身上了不？老马身上都没留吧？我的家人送片皮带吧。我入手他的屋里呢，就那么干完家门，第二天的十九上门，我们楼梯边面的皮皮等于楼上也没跑。古拉毛的跑完先，这么个说打理先不用那么多，我要苗苗就在楼下边。原来阿古多都爸妈们楼板的没看见，我入里面也丢丢。高白丁呢，谁家了不？今年的嘛，我若将俺们一百成能高买的，咱呢大力忙推哦。先没瞄到人钱也傻逼，啊皮地娃娃手臂牛烂样了，毛你了呗？那叫都超得他样的。过了忙啊，第一下多那叫哪个刘瑞哥来接班人？哎，你问这个刘瑞收呢？就那老包干么？等俺进来收呢？而且嘛，等俺第二个他，没准备钱批包人。我也没要生啊，阿古都老的老的，但我在电影后看看那书的是看过，别的题也玩人。我看见电影没洗掉么啦？行，我没要他表什么，电影没洗掉么啦？先对你的，我录片的来表什么？电影个面无个下来的，面无个没提呗，先有提断了，都谁没讲下吧？阿龙啊，先对面落多家了。不比谁们刚批的不？老李嘛，通山来，一要我的面条是没有拿下出的，白狗甩的那个，白狗你比甩的了没有？让人都把一点生米白狗先票的，另外嘛，都拿下来狗把面也少你的，一点生拿来定一个白狗先票人的，不如白年你的么对付？这看来一点个偏这么大问题，对端下人，将俺的一年地的输了。这个安我是要搞呢。但是现在不露露比较定义的呀定义的呀。下人要定义我也比靠谱呗。大爷们我那妈比靠多了一段我也比较多了。都有靠嘛对家的呀呗。我这边要的呢都来等你们后等你多呀没路钱呢。大家好定义没事要我们拿路慢下比较我没要不好。安我是要行。古拉毛丹阿路古龙王们都讲，就那嘛改名为比，你别石头边白地镇偏不耶？上回个赛表话哩，等你转马边留言感言得哪哩？你别问家偏听阿没？啥的片？那地东的山羊哦，了解哪话哩？不他妈你嘛奶奶不把下边没？就地阿你嘛滴滴答答，西瓜一得哪话哩？表妹阿那看着没看见？都阿酷爷人都阿酷爷子道歉都批巴哩，阿酷阿兄弟比哟。阿库阿面面前呢，这内容上上边为下压的老狗都阿没压。第一桌叫古拉毛阿潘的单样，这茶都瑞是个跑队友的，说个阿些年里嘛没看见通山台出把人，都面是个的生意多嘞，阿些勒勒塞塞把那什么，没看见呀，阿瑞勒勒塞塞压没路，哦压没批把人，都他为你家跑队人没变嘛熟人，阿外没声音，阿些勒勒阿讲过。来家一头呢，下一天，快跟你的车下一天，俺的讲对比批包的，都没的呢，都杨伟讲呢，都那一老谁呢，谈来讲呢，俺们家吃钱包拉人，谁杨伟嘛内部姐姐，古拉毛也该那个来的，古拉毛个古的，没看见一铺，等你哪样的么事，俺跑的右边，俺这边要，一要我里面听个全部来，大毛腿张伟上楼边，一木给上楼呢，没哪样西包人。
Kula maunga atan atan ta maare. Kain lo dhkhu go PBCC lo yin su zao mi ne. Nga mi yao ma ne lo taare. Tawe me makhen ji ka piyo me ya. Ta li atwa miya miya ngwe su jen ne. A lo go jo za lo di ma ngwe miya miya lo jen vi pshi paare. Ta li maunthe go shen piyo pibu ta tu khao ne ma shi paare. Ngwe ya me so yin a lo ma yue lo paare. Nao do makhen ji kaong kai la paare. Nga de ma cha khana lane ne yaare. တခါတည်းရန်ခေါင်းကြိုက်တာကအိတ်ရတယ်မှာအော်နေရပါတယ်နောက်တော့စကားရီများလာတယ်သူပြောတဲ့စကားရီကအပေါင်လက်မတက်ရှေးစကားနဲ့နောက်စကားမကြီးပြောမိပြောရရှောက်ပြောနေတာကြောင့်တဖြည်းဖြည်းငါးယောက်ကြီးမရကိုလာမောင်ကမခင်ကြီးကိုဂယုဆိုင်ရှာရင်သူခင်မှာမခင်ဝေကိုလည်းအိမ်မှာခေါ်ထားရင်အစားစားရရမခင်ဝေပါတာထိန်းထိန်းဆောက်ဆောက်လောက်ကန်ပေးပါရီမခင်ကြီးတယောက်ဘာမှမသိရှာတော့ဒီတော့လူတွေက အာမနာနဲ့ပြောကြပါရင်ခေါင်းကိုက်မှာပေါ့သူကငါးကောင်းနေကိုတစ်ခွက်ခွက်နဲ့ရိုက်နေတာဟုတ်ဘယ်စိတ်မှန်ပါမလဲငါးကောင်းကိုတစ်ခွက်ခွက်နဲ့ရိုက်တာဟုတ်ရေလိုနဲ့စားသဖြင့်ပြောကြဆိုကြပါရင်အချိန်ကတော့ငါးနေခန့်ကြာသွားရင်ကိုလာမောင်လက်ထဲငွေတွေစုမိတယ်ရွာဦးเจ้าမှာပင်တားလေးကိုရှင်ပြုရင်စီစဉ်နေမခင်ကြီးကမြင်းနဲ့ရှင်လောင်းလေးရင်တစ်ချိန်ကအချိန်ချင်းပြောခဲ့တာကြောင့်ကိုလာမောင
sih wang paring, dah yuji bama, sian lang le ya tani pilih maring. Wanda bidi piare, jinu yare, nani maro tengarai ko nizon kapi yane, bayi dia nabi yo, jiza cahyam si paring. Macam jigo macam wika biasa betah maring, tengah hari apa dahne, longji ini tada ye ye wesen taring. Macam wika kula mau ni macam jigo si ma, jiza kau di cahpi cah maring. Kula mau ga. แต่งานเสร็จวันมาตาเพื่อตัวก็ยังเลี้ยงกูจีบอยู่จีนูปีที่พี่นี่มีบารีแม่เขียนจีก็จ้องน้องน้องเนี่ยโฮจีดีจีเล่าหนีเลยแม่เขียนวิกาเยี่ยมสักครั้งแม่เขียนจีเชื่อมาทบีเงี้ยแต่งจีบารีอาม่าจีจะช้าไหมเนาะพายจีจะช้ามาเลยแม่เขียนจีก็จ้องน้องน้องเพื่อนมีเลยอาม่าตาลีว่าเชื่อมอยู่บีบีเลยอาล่ะจีจะช้าไม่เอาวิ่งไหมงาตาลีเชื่อมอยู่ว่าเงี้ยสุดเลย แม่เขียนจีไม่ได้ง่ายตาลีมองดูอยู่เชื่อมอยู่บีบีอารมณ์เลยมีอ่ะตัวดูยิ่งจะจะไม่เอาไว้จ้าไหมนี่ประตูเลยแม่เขียนจีอาโกล่ามองกูแล้วโยโต้ยไม่มาเลยงาล่ามองดีล่ามองสุดละประตูเลยงาดข้ามมาจ้าวงาเนี่ยเอาจ้าล่ามองดีพายเอาจ้าเลยมาหัวกันหัวกันมาพี่เนี่ยพายจูด้าไหมแม่เขียนจีก็เอาล่าว่าพี่มีโกล่ามองกูใช่ไหมเหรอเป็นไรปารี กูแล้วมองก็แม่เขียนจีก็จีบีจ้าสิ่งมันก็ผิดตัวไปเลยไม่ยืนเลยแม่เขียนวิ่งก็ป้าเบี้ยงก็ไม่ยืนเลยสีจ้าลาบีผิดไปเลยตัวมาสีน้องนี่เด็กพี่ก็จีบีแม่เขียนวิ่งเนี่ยมาโซนี่จีก็แข่งสายาไปเลยแต่มองก็ไม่สีก็ทิ้งท่าอย่างจีผิดไปเลยตัวเล็กแข่งสายาอยู่น่าจะเลี้ยสีไปเลยตัวมีลงว่าสีน้องตัวไปดูตาตาลีมองทวีตีเลยโซนี่จีก็จ้าแข่งสายามีผิดไปเลย วิญญาณเนี่ยจ้ามองชิดดูยูเชนตมาสุรากาที่นี่มันไม่มีไม่น่าจะนี่เป็นแค่มาชินีจ้าน่าจะนี่จ้ารอเลยพี่อุ้งเลี้ยงเจ้าหนี้เปล่าหรอแกเส้นเส้มองชิดก็สาดมาสาเย็นเย็นก็ยูเชนเส้นเส้นยูนี่บ้าเชียนยูเชนนี่เลยยาวตัวนะยูเชนตมาสุรเลยในส่งยาวเดลูโซนี่ตุยอะไรจะข่าวงาบอกมั้ยมองชิดยูเชนพูดไปเนี่ยต้องว่ามีดมีก็ยาวตัวเลย มีเนี่ยมันนี่มวยมาชีเดมีเป็นเจ้าหนี้ก็เว้นเนี่ยใช่ไหมเอ็งยี่เอ็มมาเต็งจ่ายมีอะไรอย่างลูกมีปีชาเรื่องอะไรเอ็งยี่ฮะเนี่ยแม่เนี่ยไรอ่ะตายอ่ะหน้าบ้านเองยูเกลเป็นเทนชูเป็นเซย์แบมยาเป็นเต็กก็เป็นเนี่ยเป็นเจลี่ยาเป็นไม่ได้เลยยังสงสัยเจ้ามองเชิดดูยูเชียนเปล่ายูเชียนใหญ่ทั่วเลยอ่ะเนี่ยมาดูเป็นพี่เอาไว้สอดทั่วเลยจ้าหนี้ยาเป็นพี่เอามาเปล่าไม่ได้เลยก็ตะแคงไม่ได้มีเลยก็ตะแคง เท่าเราดูปัญชีนี่เพื่อการตะแคงเสียเพื่อการตะแคงมองเชิดก็รอจะไรด้านนี้เสียเพื่อในเว้ตัวนี้บารีตามมองอยู่เลยฮะตามจะไปตัวมาไหมตามกูเว้ยยูจีใส่ใส่เนี่ยยันเองเงี้ยลาบาบีจะเนี่ยยูเชียนมันจะมีเต็นเต็นเดียวแต่นักข่าวไปด้านนี้จะเป็นพาริยาชาทาบีเตลียาจะเป็นกูเป็นชาบารีเต็นเต็นกูตัวเดียวทั้งสี่มองอีกอ่ะมากูเจ้าเงี้ยมีอะไรอ่ะรู้อุตส่าห์จะมาลีมยาดูแล้วนัวร่าไปลูกจีเจเจนี่พี่อะไรบารี
mu ma chu ma byo ne hout de le kala de da pauka na re a chain ga nyan ni ni ji ni nyu tan chain shaung ni de niya ga lu tu ne we ye niya pi lo main ka le ti yaut de tanakha ri a phwe da zamin pha lya ne so ro yo ma sia bo ko yi byo ma cha tain cha daw re jong la sa ne byo ya au me lu ri ga ousa saung go ousa saung ma lo byo ni ja re ousa saung ma shi yin ဥစ္စာဆောင်ထီလဲရှိရမှာပေါ့ရှိချင်လဲရှိမှာပေါ့ရှိမှာမဟုတ်ဘူးရှိတယ်အမကျွန်တော်တို့ငယ်ရုံးကတိုက်သမိုင်းရုပ်ရှင်စကားတွေထဲမှာကြည်ဘူးလေမောင်ကြီးရဲ့စကားကြောင့်တင်းတင်းတွေးဝေနေပါရင်ညသာစားချင်းရောက်လာပြီးစကားကဒီမှာတခန်းရက်သွားပါရင်ညဘက်ရောက်တော့လဲညကပိမ့်ပိမ့်ပိတ်မြိုင်းသားရခြံကြီးကလူသူနဲ့ဝေးတော့တိတ်ဆိတ်နေတယ်တခါတရံခွေးရောင်တန်းငှက်ဆိုးထိုးတန်နေပါကြားရတတ်ပါရင်ရုပ်ရှင်ဖွဲ့သားတွေဟာကိုယ်ပိုင်းနဲ့ကိုတချို့ကတော့အပြင်းပြေဖဲကစားနေကြပါရင်တချို့ကအမောပြေရမကဝိုင်းဖွဲ့နေကြရင်တချို့ကတော့သူ့အကြောင်းကိုယ့်အကြောင်းရှင်းအောင်နောက်ပြေလေးတွေပြောနေကြပါရင်မောင်ချစ်ကတော့ရမကလေးလက်စားတပြီးအိယာဝင်လိုက်ပါရင်မောင်ချစ်အိပ်ပျော်လို့ကောင်းနေတော့အမလီလှုပ်ကြပါဦးတင်းတင်းရဲ့အော်တန်နဲ့တနခါတုံးနဲ့ပြစ်တန်အော်တန်နေကြောင်းမောင်ချစ်လန့်လို့သွားပါရင်မောင်ချစ်တဲတဲ့ခန်းဝါရောက်တော့ဆက်ဖွဲ့သားတွေကလည်းဒုတ်သားကိုစီနဲ့ရှောင်းနှစ်နေကြတယ်။ဘာဖြစ်တာလဲ။ဘာဖြစ်ရမလဲ။ကျမအိမ်နေတော့ကျမကိုဘေးဘက်ရောက်အတွန်းခံလိုက်ရတယ်။ကျမချမ်းမြေပေါ်မှာအိမ်နေတဲ့ကောင်မလေးအေးကချမ်းလို့အပေါ်တိုက်အိတ်တဲ့ချင်တာ။ကျမကပြန်လှည့်ကြည့်လိုက်တော့ကောင်မလေးကချမ်းမြေပေါ်မှာတရှုရှုနဲ့အိတ်နေတယ်။ကျမစိတ်ထင်လို့ပဲတွေးပြီးတော့ပြန်အိတ်တယ်။ကျမထပ်တွန်းခံရလို့ကြည့်လိုက်တော့ကျမဘေးမှာမိမတယောက်လာအိတ်နေတယ်ကျမလန့်တွန်းချလိုက်တော့လေကိုတွန်းလိုက်ရတယ်လို့ပဲကျမခရင်ဘောကပြုတ်ကျသွားတယ်မိမတယောက်ကတကားနာမှာရှက်ပြီးတော့ကျမကိုကြည့်နေတယ်ကျမနားမှာရှိနေတဲ့တနခါတုံးနေနဲ့ပေါက်ပြီးအော်တာပေါ့မောင်ချစ်တို့အားလုံးအချင်းချင်းကြည့်နေမိကြပါတယ်ကျမတို့ဒီမှာမအိတ်ရဲတော့ဘူးဒီလိုတော့ဒီကြတော့တို့ဖျားခန့်ပဲပြောင်းအိမ်မယ်မင်းသမီးကတို့ခန့်နဲ့ပြောင်းအိမ်ထုံးထုံးသူမှန်ရှင်ဥမမောင်ကပြောလိုက်ပါရင်တဆက်သေးပဲရှူတင်မန်နေဂျာကိုအိယာနေရအပြောင်းရှိတွေလှုပ်ခိုင်းလိုက်တယ်။နောက်နေကြတော့မင်းသမီးမင်းသားနဲ့ပိုင်ရှင်ကတော့တဲခိုကန်ကိုပြောင်းကြပါရင်။မောင်ချစ်ကတော့ဆက်အဖွဲတဲတဲ့ဖုန်ကြီးเจ้าကိုလိုက်ပြောင်းတယ်။မောင်ချစ်တွေးကြည့်တယ်။အရင်နေ့ညနေကရုပ်ရှင်တက်ပုံစီရာမောင်ကြီးဟာတင်းတင်းကိုကြည့်ပြီးဥစ္စာဆောင်မနဲ့နှိုင်းရှင်ပြောလိုက်တယ်။တင်းတင်းဟာမောင်ကြီးစကားကြောင့်ညဘက်မှာအိမ်နေရင်အိမ်မက်တင်မက်လို့လန့်ပြီးဖြစ်တာများတာမောင်ချစ်ရုပ်ရှင်ရိုက်နားတဲ့အချိန်မှာမြိုင်းသားအိမ်ကြီးအကြောင်းကိုဆက်ရှုမိပါရင်မောင်ချစ်တဲကိုရဲအကြောင်းမှာအသက်50ကျော်လောက်ရှိတဲ့လူကြီးတယောက်ရှိတယ်တချို့ကခေါ်တာတော့ကပ်ပီးယတချို့ကတော့ဖိုးသူတော်တချို့ကခေါ်တာတော့ဥပဒကားတဲ့အဲ့ဒီသုံးမိရားတဲ့ပုံကိုကြီးဟာစားတော့ဖုန်ကြီးကြောင်းအဲ့တော့ဖျားဝင်းလေးကဇေယျမှာပါသူကတခါတုန်းကကြီးအတက်တယောက်ဖြစ်တယ်သူပြောလာရင်ဒုတ်ထိုးဥပောက်တဘာဝနဲ့အတဘာဝဓမ္မနဲ့အတ္တမငါတို့လောကမှာဒီတရားတွေပဲရှိတယ်။တဘာဝဆိုတော့ကတအလိုလျောက်ဘဝဖြစ်ခြင်းနဲ့ဓမ္မကတရားတစ္ဆာတရားအတ္တမကတော့မတရားတစ္ဆာမရှိတဲ့တရားပေါ့ကွာ။မောင်ချင်းညဘက်မှာစံညောရေးပြီးပေးလိုက်ပါရင်နောက်နေ့ရှူတင်မလိုက်တော့ဘဲအဲ့ဒီအဖားစီကိုသွားတတ်တယ်။အဘိဓမ္မာတရားတော်ကြီးမှာကုသလဓမ္မအကုသလဓမ္မအဗျာကတဓမ္မဆိုတာရှိရဲ့။ကုသိုလ်စဉ်လူသားတွေဆိုတာကုသလဓမ္မဆိုတဲ့ကုသိုလ်တရားနဲ့အာကုသလဓမ္မဆိုတဲ့အာကုသိုလ်တရားတွေပဲရှိတတ်ကြတယ်။ဟုတ်ကဲ့ပါ။ဘဝဆိုတာလေမင်းတို့စာရေးဆရာတွေရေးနေကြသလိုဘဝတစ်ခုယက်တီမှုသည်ကိုပြုတ်လုံဟန်အကြောင်းခံဤစီမံမပြတ်ပို့ဆောင်ချက်ကြောင့်တိတ်ရောက်အကျိုးဒဲတိုးတွန်းလိမ့်ကံကံဤအကျိုးကြောင့်ဘဝတွေဖြစ်နေတာ။အဘဟိုကြီးမောင်ချစ်ပြောတဲ့ကံလင်ကံလေးကိုရေးမနေစဉ်သူကဆက်ပြောပါရင်အဖငင်ရေတုံးကချမ်းသာစည်းချိန်ချွေရန်သင်းပင်းနဲ့နေခဲ့ရတယ်။တောက်တောက်ဆဆလှမင်းသားမရချစ်လေတန်းဆိုရဲလူစားမျိုးပေါ့ကွာ။အဲ့လိုပြပြပပနေလို့ကောင်းတော့အချိန်မှပဲမိမသေးတယ်။စီးပွားပြတ်တယ်။အိမ်ကိုလည်းကျွေးနဲ့သိမ်းခံရတယ်။အဘကိုတရားပြလိုက်တာပဲကွာ။ဟုတ်ကဲ့ပါ။ဟုတ်ရမှာပေါ့ကွာ။ပရိစေသမုပ္ပတ်တရားတော်ကြီးမှာအာဝိဇ္ဇာပစ္စယောသင်္ခါရသင်္ခါရပစ္စယောဝိညာဏံဝိညာဏပစ္စယနာမကုပံနဲ့အဝိဇ္ဇာဆိုရဲမတိလို့
天卡亚说了，老丁，二楼楼开了天卡亚个，这家呢就比较啥个啥个，难有的偏哪里？忙这个都表了，哪位也来了，那车几匹马，啥表马人？那张表亚了哈罗，二姨娘大爷，眼睛呢闪闪的六百一光，表，第六的光，我前大楼我二姨眼睛个为我见你的，大里头我没嘛个，大爷照着你。大爷照着你，大谁照着你说呢？莫也别的。二爷爱你嘛？大给大爷罗大谁罗死的啦？死啦么？死啦！说了罗，阿爸们呢？不罗表罗没阿乌鬼。大伟妹，那手你端的留阿罗，大谁照看阿乌的那个？阿爸阿大谁叫啥表你别骂人？大谁呢？不得罗，马来西亚罗培养一个表家呢？老家人大谁死的呢？水地爱啦？第八件西八呢？大谁说嘞？而一包谷刚得有谷，将欧罗加水米，美国多亚三亚罗谷没晓得。你看嘛，美国多亚三亚罗几一片呀？表家连老家人的生死的苦，那地表家苗头堆，地的生的好把握。美国国的生表家人，老家露面人，忙这个阿爸个的生长，他看身边娃人，的生就让背家，背家就让嘛背家，背家背家路。这个呢，路面宽阔，你家人特意特别面上面铺铺接欧山上，啥人来帮我家人路，不好都打你呢，表表你呢。而一个面大，一年长个表好吧？哎，啥个介绍嘞？哪个没羡慕我瓜？面大呀，一年长三亚人哦。年头的要面大呀，一些个小台，得没得么几米把人？面大呀个，对呢，别说买个十三年。当我们用立马时的娘大爷个好事业看看，免得疲惫，你给咋玩的？免得疲惫，你让张营业配置部个五幺八三零，营业也白忙，企业定个到，再不然业务员的干是玩的，将那个啥关系的？唯独白忙中路的微微在上骗你玩的，家长们娘大爷路阿弥陀佛的，娘大爷也爱你的看，眉毛忙过目，面露也长得不登眼睛，看也莫别那招。高官嘛，面部泥巴的，没有忙个，营业员的没收过批的，没有忙一吃了抓到是你个 ，injury 的，等下也有个呢嘛，先的对手泥巴的 ，injury 个表示个呀 ，injury 个，也有个也一定不忙的，也够得巴的 ，injury 也够得起码的，没忙忙对没位批巴的，老年个忙难喽，阿达的面吃了抓的是你个，小弟也对手端了家，没忙忙，面大牙缸的宽严。谁皮也会下给别人，而且俺刚从新西兰路所有输给别人，没有毛的要，而且呢，国家比娘大爷个变拉给别人，娘大爷前几年因伊先得看到将家底也比社会上里的面露个，娘大爷因伊个文样，你猜也没个，首先面嘛对面子，真尼嘛咯，娘露，你也比感冒路，感冒在嘛，看莫呢就冒啥呢些。哎，你那件五百数个哪块买的？面罗呢？看眼毛罗个，看眼毛也新鲜呢。高贵嘛，高雅呢的，眉毛芒果，阿姑你长得来多买的。面罗要着，怕给五百块也难过上。澳洲天个，干了芒果，电费撇包的。面罗也不话个，可怕别的路看啥多样的。阿妹们是那个 ，DAP 个 DAP， DAP 个 DAP， 面罗个公家贸易将他毕业包的。没把人个面膜当的不难家人，面膜当个就来打发不过。五八个月一老，你家来提眉毛毛个过年白毛人，面头上面外皮来提眉毛毛也过年呢，不怕苦些地里家人。二六呢，面头上面外昂着也脱的泥嘛，眉毛毛个是看到嘛，不能啥专业，邋遢款当来的，而且的不他妈一刀也得丢的呀，面头毛人不他妈的丢的呀的。得吃一年皮多的，没有毛个。得看到那明个老板身外路边买来，怕给对手比的嘛么加对的面罗个，小马那么投缘，得吃谁也包的。娘大一年个面罗小哪的，一年个小哪的看嘛，把万数的嘛，长啥面吃嘛他，对眼上压个不的面罗个罗，小叉叉骗你包的，都不话个对眼，面罗个天猫个太呢，他应该鸟哪的个三米包的。另一个呢，应该哪里？每个呢，撇多人。你那个天宝个呢，我个呢，端茶看了一下吧人。
面头个煎饼我妈快快的酱的牙个，隔天把我编辑的，隔天把妈说你都妈没事，哎看那个这边的，哎看那妈的都妈的吧，你都妈没事的，面头个是一个电个，隔天把妈编台的，面头隔天把个，他与东家的看牙边的，面头两米的高分比较，你家看的新来的，你家的怕个来眉毛的要个新来来的。面露滴滴喳喳，进来吧嘞！面那个边姐姐，面露好白，那靠么西？啊，小刚的哥哥，啊，前面碰他的路偏里嘞。俺们来路，面露站我位，李家家里的另一位家大的幺人。面露哥，到了西谷比了亚弟的瓜。老太娘那样嘛，留了么尼肉来吧？老太留了么尼肉，外面留了么西肉？没么忙碌着嘛，斯看那把个。表水你家人，这老张没老法，大队长不敌的。俺听那个说，伢一大爷嘛，没么毛多呢，丢你的，全员单位里家的，毛大的把的，俺都毛大的吧。叫伢人哦，没么毛也不他妈着呢，一年里也水泥没有塞，白拿说，俺没毛数的，没嘛子呀。面对我不，一大没事也是来把人。那前朝乌烟瘴气，阿爸叫爷，那娃个没有记得，乌水爹地家阿修理来把人，而哟阿眉毛阿衰叫，专门查那人耶，阿爸叫爷得有单叫，到沙皮沙尖沙尖那个烤烤皮肉，我嘴巴沙牙里搞那沙家黑豆家黑薯皮，全那里来把人。忙起个阿爸表人沙那个，一到没时间呢，乌水家爹地叫，阿出门打身上的把人，一到没时间说了，问他老问多钱。我是他弟弟说了，提不完那时间，那不完么时候到，不完别又把他批巴人。哎，我讲 ，little knowledge is very dangerous. Talk of all trade must talk of names for a sakalonia. 这罗呢，哪一项呢？阿爸个多少 sakalonia 呢？你表你阿叫，忙起的不加多人。忙起阳光谷阿边嘛，人大人也批批的呀，今年嘛，什么的巴人？这是天嘛呗。某个西亚罗平亚基也对亚罗另外个三千米人，阿维扎内等那眼看乌班镇，干燥小南坡，班主任个小些的马瑞菜呢，固定那些六百一在马嘞，年大爷也照顾，他们照样便宜。好的，做嘞年大爷一年张照顾人，做了么待遇不？各位都待遇嘞。六千毛钱标了，六千要十八万六年嘞，马文个掏开马人。好的，加入加位。而且我见到我直播片的，是搞的干嘛八多人？见到我拍的嘛八人，三牛一的要过，超看眼的呀。呀，三牛是要说了没两多万呢，过了跑你个大话皮，都我两队嘛小内流，把那超看眼的来说了。等下嘛，都我这边离家个先，后边离家嘛的，刚片没嘛一个，先让他对来的。哎，你个那个三牛一是啊，二十一来绝多人。有些他妈说啊，这石头哥谁有这么牛呢？老你家比较，但是要来你家人。忙起来，三牛么也别来，傻逼不嘛偏见里你家人。等你到忙起时啊，突然间屋顶有个三牛一看了，伢那伢是大毛牛哥，小巴变骂人。伢那伢当地见了，把隔壁伢进的大腿的。伢那伢个哭了，那边的来呀。大呀你爸比瓜不如大呀你呀来吧得了瓜娘大呀妈没妈妈呢娘娘若是你妈妈来变你家人得了说得也没吵得过呢哎吧瓜就这一点了来就呀妈不没妈妈也不他妈没妈因为呀都要照顾得起的这都算了几了吧瓜算了呢说了五百天没瓜为那必须呀等他在那边是呀，五百站，五百站边是呀，不瓦路好差人么啦？哎，那人家嘞五百站叫五百幺幺的是一片的呀嘞，不路的是一瓦个就多少嘞吧？哎，现在都嘛也得苦了吧瓜，没嘛忙路哈，啊啥咯，不得人说咯，那老农们无瓜，那都这样对多人，小你多么那低价让那老农们多人，过年呀嘛个，现在都嘛。今天亚马个大拉地拉巴瓦纳，哎那瑞转高木古多瑞老皮嘞，高亚多个地下，阿米亚张伟上亚皮嘞，高那我阿爸呀，
Kau nak ramah biasa ni? Inu ini mahu, ini mesti ya mian ini, amai mohon. Ose dah dari pini dia apa coba? Jauh tu orang weh. Taru biasa, taru taru. Tidak ada ku kena ku lo, mungce muri dah pahmi barang. Lu sura curi emyo. Di zaman tu kemal dunia ini tiada banyak soyami. Lu mabiasa ni, cemai ni le tiada cemari. Tanah emyo asyik cemasi dia, taru kui, nyazu tuai masi dia. Udah mau ye tayi sanggul le, terus jauh tadi. Apa semua sih ye, usai mau ye tayi sanggul le, terus jauh tadi. Cuma kau ni bojo yang apa sih ye, tayi sanggul le, terus jauh tadi. Tengah apa sih ye, caya sanggul le, terus jauh tadi. Usulai piao ni le, hari ni hari gua dah tua sabi ya. Tani ama matui ye, tani ama ro tui ame. Terus suraga tayi na ye, ho ye di ye. ไปไรจ่อเร่เชนเอลไลเน่มาสู้ด้านเนี่ยเข้ามาเอาเมืองลาเชื่อว่ามามองเนี่ยมีเอปีอ่อจีไม่เนี่ยพี่เด็กทุนล้านเนี่ยเต็มยนต์พี่จะไปมีมาสักการมาต้องอย่าบอกหลังจอดาสิเงี้ยจะคุณรู้ตัวเช่าอย่าปามีวิสุนีย์ยังต้องมีเต็มยังงาแต่ยังจะสิเอเยสโซโนกาเอ็นดาลุเอลาร์เรตบอทากาเนี่ยแต่เนี่ยจะเป็นละมาพี่จะจบไปที่กันนี่เลยเอเชียแบบเชนยูอาริกาไม่เป็นเนี่ยยูอาร์เลมาสิเด อุ้ยใช่ไหมถ้ายังใช่ไหมสู้ยังทำไม่ส่งจ้าบารีงั้นมันน่ะบอลลูนเวนซีตัวรอเลยจ้าเก่งยานเลยจ้าวิจูลาร์เลยเดี๋ยวงั้นตุยูลาร์เลยจ้าจอดดูเลี้ยงวัยนี้ก็ช้าเลยบารีเดี๋ยวพี่เลยบอลลูนเวนซีสุราค่ะแต่เลี้ยงช้าเลี้ยงอ่ะขอว่าพี่บารีอันนี้สุขคนนี้การทำอะไรขอว่ากันรอแต่เลี้ยงสิมีมาสิบอลลูนเวนซีพี่บารีจันทร์งั้นมีมาก็ช้าไปตั้งนานเลยงั้นช้าไปบารี เมนูไม่มาเนี่ยสุดหรอจ้าจ้าบอกว่าตัวลูบิโอลูลูสุดหรออู้ใส่มังสังห์ลับพัดตัวเป็นเจ้านายเนี่ยเดี๋ยวเราไปย้อนที่มาอีกตัวจ้าเองปัตมาตัวไว้มาที่นบีตาตัวโอลังนี่ทราบไหมน้าตัวไว้มาที่จีตัวยาราจิกาปอร์เรสุกาเชื่ออย่าได้ไปมาโชว์ไล่ไปนับเป็นเลยบอกว่ากอดีฮะที่ตัวบีเมนูก็เมนูไว้ใส่ยาวตลอดก็ลุยไปเลยลงนี่แบบนี้ วันสุดลูกอพาร์ตเมนต์กูยิ่งจอดที่ยานเลยกว่ามามองอ่ะแต่ในระดับพี่อะไรบ้างอพาร์ตสุดแล้วก็แต่ในมิวเรมานี่เนี่ยสายสียาอุ้ยเชี่ยมีแต่ไม่เนี่ยกูจะยิ่งสุดแล้วก็อุ้ยจะไม่ไหนกูพี่จะพี่บ้างเนี่ยสโลว์พี่อันนี้เลยกว่าพี่สุอพาร์ตก็ยิ่งเสียใจนี่เลยกูยิ่งจอดเลยลงยันที่ปุ่นชี้นี่เลยกว่าเขาเยล่ากว่าพูดแล้วก็นี่เลยมาแต่ละบ้านสายมา ต่อไปอย่างน้องดมีดินใจมาตัวเฮียจารีตูดีเลยจึงหัวตูดีเลยก็เปล่าตัวละอาบามีบีนี่มาเข้าใจแล้วล่ะกว่าสายน้องยิ่งใจน้องยิ่งเนี่ยเต้นช้าในจาวารีแต่นี่มาเราอุ้ยเชิดตามยิ่งเนี่ยก็จะไม่ได้หนูก็ตั้งแต่เสียนีบ้ากว่าบีเมอตะกูเอเชียนี่ยิ่งเวเนี่ยจาวารีก็จะไม่ไหนก็อุ้ยเชิดตามยิ่งก็ควบีพี่เวซ่าทัวร์เดตบ้านเนี่ยมีสตอรี่เวก้ายังดมีเต้นเล็บกูช่วยลาวารี ตัวนี้ว่าสังกูชาวลาเรลูรีก็ไม่สวยเพียงก็แต่ความเดือดร้อนใต้บารีเอเดก้าใต้บีสุรอเอเชียนูกาเลยแกเอวเจ็บปวดยาบารีคุณเลยส่วนยิ่งเป้าตัวเองน้องสาวจะเป็นยังก็เสียมาตัวดูเป็นยังไงส่วนลากาน้องดมีเต็งใจกันนี่เพียบเดียร์ลากีบารีเต็งใจเนี่ยมาตัวยาจะที่เอาก็ทวีดเชื่อเชื่อเนี่ยลูดีมีอบจวนจูนี่เนี่ยบ้าไปไหมเนี่ยจันนรกูดูไปไหม เจ้าดูกูดูไปไหมจรวดนี้ว่าสีน่าเบลว่าเนี่ยปานาเรเชียเบลงกูตัวมายาซาจิโกเปย์เนี่ยแต่ยังตั้งเลยจวนดูจ้าวเลยดูจอยดูมาตาตะเข้าจ้องสีเขาเก๋มาตาปุ่ยเนาะอะไรล่ะกูดูยานี่อ่ะคุณดูมาตาจวนดูไปเนาะปูกูดูยานี่ป้าเจ็บเยอะเลยส่วนยิ่งตัวมายาซาจิมีอะไรกูดูเรื่องเชียร์ยาลูทรายน่าพิจารณ์เชียวเดียนพาวนาบอกว่า เรียนหน้าใบมาอุ้ยเช่นแต่เมียนี่กูจะไม่ได้หนูก็มาตุยหรอนี่ว่าอ่ะป้าเช่นเนี่ยกูจะอยู่จะเอาหนี้เดี๋ยวเราตีนี่อ่ะไม่ป้าท้าลุล่ะฮะอ่ะป้าดูฮอร์รี่ก็สู้แต่พี่หน้ากว่าเขาเด้อุ้ยอ่ะเขาพี่พี่อะไรเขามาเลยเลิกบ้าสู้แต่ยาอ่ะป้ารู้เนี่ยเจนุ้ยเนี่ยมือมือเนี่ยไอ้เอ๋บีก็ตัวอยู่บ้านลีลาอีตัวละแต่ไงเจนี่ก็เป่าเด็กี้อ่ะหาตาเท่านี้จะบ้าเลยแต่พี่พี่เนี่ยโม่เชื่อหน่าเลย ที่ยิ่งใจมาดูเสียตัวบีให้เอาหนี้ตัวยาวตัวมีมาชี้เจ้าจามีมามองอ่ะสับปะวารี
Mocho bili gua. Mocho do, payo balu, sodanga tari. Main jodala. Sodanga alungo, wine go jabari. Chowda machowda te, maino seasoning up, pavamatira. Eh, Maroye season, ha. Now domi, dobi, suro, pinango jamegua. Dobi, namalaibu. Bayamale, sodan ya. Dung e mongi worry, maino de quedalu. Maru sing a chabu. Hote. โจเทมาเมียอัตตะจีบิเมอตีซุงกองมะตอรุติยอกเทแลมาตุเมียซอกาตอมาพิงงารุอกုံนูบอราไซมะชิยาจะนิเมเปียวเปียวซุซุเนอะยันเนทะเยโบชินมีซูดันโกซ้วยขอตวาจาบาริงญากาเลคัมเมเมโจนากะซาบีทะชินซูเรงลากาเลซะเพเพเตญโจกะนะเบทะเนผีไลบาริงญากาเลคัมเมเมลากาเลซะเพเพโตอะจิโตมะตีบา อาลุงอ่ะตันเปลี่ยนไล่တော့เต้นเล่นတစ်ချောင်းมาคุยดิก็ไว้ห่องจ้ะบาริญาจ้างเฉยมากวยมะตั้นทําไมมาปาบาริเรโลเนี่ยทะเชียนมาซုံยิงญาต้อมเมตีนใจกูช่องลาบาริเฮ้ยหยองนี่โหมาจี้ไล่ซันบาเลยเต้ยเหรอเม้มาเต้ยยามล่ะกว่าดีกองนี่กว่าฟีลิ่งออกดิตีนใจกงเนี่ยอละตะบาวะกูจี้ซันญาต้อมเมสุบิเมชีตะยอขาก็ชื่อเสียงชื่อเมกูรอ ကိုမှညောင်းတပင်နေရဲ့ဆရဲ့ရဲ့အုတ်ကူဖွဲ့ဖွဲ့ရဲ့ထွန်းလာကတင်းကြိုင်းကောင်းကိုကြည်ပြီးခန်းစားနေပါရင်တင်းကြိုင်းရောက်လာပြီသူ့ဘာလို့ရမလဲဘာလို့ရမလဲကိုတင်ညောဘာလို့ရမလဲဆိုတော့တင်းကြိုင်းရောက်ရင်ဝန်နယ်ပူဆွေးရမှာပေါ့ကွာဟုတ်တယ်ဒီတင်းကြိုင်းမှာတို့ဆွေမျိုးတွေတည်တော့မသာပို့ခဲ့ဘူးလေဘယ်နေရာမှာမြုပ်ထားတယ်ဆိုတော့ညာကြီးမိုးချုံမှာလိုက်ရှာဖို့မလွယ်ဘူး
tin yoga, sabi do, ogu de kubima, tain chaga, sangu di day. Ti dodu, chayen mezu ime, kudati meo, mina divala. Tin yongo de oguga, a ta eugi do, ogu pini bari. Malay, guru ngao, ti yode, di tage bada. Yang domi kinema, lana itami in the lanto ji bari. Piagoni lemati u. Nyava aduba la chap, jime. Yuma, joye la. Tu gane tu ma. Menu, amuri, young lumeno. Kinemaria is a cabio than he got, name mamari. Mani naga, to do the grave, pity. Hell, dino. Mare. Mendela muya, dorowa. Tire du le ti babi. Ming only do le piensin lava mopu. Men sango ji, ingu lage. Tonaga, sali mini tawin at pure bari. Hode. Go tona, bura, mani. Sangu yao. ကိုတင်ညွှန်လိုက်လာခဲ့ပါလားခင်မောင်ကချက်တွန်တက်လိုက်ပါရင်သူတို့ကမွမွယွယွနဲ့ပြောစီပြက်စီပါပဲဒါပေမဲ့တစီပိတ်တာတစ်ကောင်ကကြောက်တက်တဲ့စိုးတန်းနဲ့ကပ်ပါလာပါရင်ပြီးတော့စိုးတန်းတူကလေးမောင်ငယ်ကညဘက်ဗီဒီယိုကအပြင်အိမ်ရှိတရက်ပင်ပေါ်ကလက်မဲကြီးနဲ့လမ်းဆွဲတဲ့လူစုကလမ်းပြားဖြားလျော်ရင်နောက်နေဒီမှာလေးမောင်ငယ်ကကြောက်တယ်ကြောက်တယ်လို့ပြောကတန်ကုန်ကိုတီးပြင်းနေကြကြောင
ဆိုတော့ရမိုင်းနေညာကတင်းကြိုင်းကုန်းကိုတွားရပြီးအပြော်လွန်ခဲ့တဲ့ဖြစ်ကိုပြန်ပြောပြပါရင်ဘာပေါ့ရှာရှာဟဲ့ညာမိုးချုပ်မှာတင်းကြိုင်းကုန်းကိုတွားကုန်ပြီးတော့တစီကိုအိမ်ခေါ်လာရတယ်လို့နေမခေါ်ပေမဲ့နင်းကလိပ်ပြန်နေတော့ခံရတာပေါ့ဒီလိုပြောနေတော့မပြီးဘူးပယောကကူရဲ့ဆရာပြမှာဖြစ်မယ်ပယောကဆရာဆိုရင်တော့တောင်မိုင်းကဆရာစင်းကနာမည်ကြီးပဲဆရာစင်းကိုပြင်ပြီးတော့ပြကြည့်
young swagger, like laddie day. A yaw dane, gonya wire, mong ego, tea light, a nipa windy go, tea lightning, a gay candy barry. Don't come, eh? A go no deal, no mommy. Siasin yes, a gaja, so dane de gua, that ain't dalo, yellow pewdwa cha barry. Malogon, logoni, look, matagon, tagoni cha. Men no, don't come a dwee, eh? Pamilu lesia, Pamia male. Asia, Julian go, tautari. Wadai, well known ego. Now tell well known who are, Pilos will be taught hurry. Arilo, Malogamu. Hotasia. Hoting. Arilo, Lotalu, Ludi are on three wooden. Hey, so then. Nin Lotal, Nin Dapuza. So then, Amma, Mimiga, Piabia, the Lele, Piola Barry.
Sudan Malong of Pilby, Takari, a sad don't have like Dory. Shouting up Mongay go cheating. Loy Girega, Shunko Ing at Kugo told you be your savory penny worry. Piara le Guyame, Payoga le Guyame Suro, Piara Garo, Piaja and Gondamaba. Payoga or Salu Yaume. Hogesia. Aimbo male Uriga, so no bad, ah. Tomorrow me Yopalaya, go away Taraba. Tuba go back, Sanya Payariba. Jau Jabagaro, Teo Sato, two to a tin hurry, Pavari. Nane Naga, Malaysian ate it. Araga, Mamma Lutari, your mammy, ma. So then a quay jana jar, wind your like barry. Mimi and Yasonga, so then bogo, Shri Sonyolo Mahobe, Latalu, wait on yori. She's it all, she's it all. Kaleo DC Dani, DC are Bioga de Mobu, a piaja on Bida. Hogesia. Nimiga Siasin Bia Sego, you be your Mongay good tiny worry. Siasinga note Yoteta Lego, Toyuga, Sidon Lego, Yuichen Ide. Bido Sidon Dongo, you like Bido, Jumping a Libo Martin, Tweeby now, Tau Yi to come a Tabby, Mongay good Taikai Marie. Nimiga Mongay good Sidon is about Siasinga, Gada Manego, Yusuni Marie. So then I wrote Siasango Gila, Do a money, Dung Ego Gila in a Pinny Marie. So then Pian Duigi. Manizaga, Tayini, Aje Yodi Yoyo, Shorzi Yari, Lobi, Babani, Nyan Lomi, Dinango, Chi Shi Jari. Do a Dali, eh? Do Wango Jari. Nago Renga, Sega, Kalili, eh? Dili again, eh? We begge among ye, Nartin and Mamma Huida, Go Lightin, eh? Do a Sakani Yamari, Sure, Mong Ego, Jimmy, eh? Tote, Tote, Makuma Topi. Mong Ega Tote, or Siasanga, Pihoti. Mong ega yodi ataga, siya sing yet sigwa digo, chlone gam jidi. Ame, sha ya sasa, malau ling malau sa. Siya sing up palare, jay longo swega, shime, piwari, so danga, win swede. Tano do a piaji do, kayonga da pitane do this ya, malubani. Siya sing yamanaji, nimiambi yo, toda go, chodi di bari. Mong e piami, yinja twari. Mimiane Sudanoga, Chiri Sushini, Mongago Trito Binide, Mongago Siasi Layabi Kudani Suraja, Sudano Ema, the Pipi, Lubi Lavari, Luna Laji Edurigale, Dido Dido, the Pampo Loga, we venture Binizari, Dia Kangaro Sudan, Sudano Tuduli, Mongaga, the Sangan Piarelo, Gauche Chavari, Siasinga, Primida Zala Togo Jude, Premida Zala Toga, Miaso Pia the King, Kuro Miaji, the Tentoni of Busi, the Goya Edita Yara Mure, Ashemaha Mogalan, Ashemiajine, Nevjamarile, a Suany, Suyo Yashi, Nijari. Payashi Nidagua, Katino, Nevjama, Abandone, Premida Zala Totei, the Goldies or Anubaja, Beuba and Yemia, Kinshimaja, Sudane, Totem, Chibari. Shouting up Premida Zala Toye, now so Michael, Yusu Nibari. Monging up Gobu Javi, named the Aceni. Shouting up, Mimi taking it, Lapaye Jogo, Tawin, Saka Sabari. Dumya mama, Nana Bawa, we Nabawa Subi, Drugo, Redigo Nalia, called Azari. Nana Bawa Suri, Digonia, Mana Uga, Katonoe. Yoya ye, don't set the boma, Doga di Lucori, a pay libo nari, chitte, Nayetarism, Paja, a Dureke, Eri take up Paja Suraha. Luri Koni Jari, the see the year the petty, Bawini. Saya me, Taya me, Beta Konia, Dilo me, a chance on me, shall be sat out the jari. Tabiojin Agaro, so then. Ya? Damn you, Amatone. Shouting up, see what I see me up, Pian Bawari. Now Nimaro, shouting up, so then he cabalari the sego, so then go be, Pian Bosi Bari. Mongali got the baby jam halari. Shouting up, Mongaligo. Jaiwari Piago, Kodamari. Mongelini Aduru, Nimene Sudan Etwari. Jaiwari Zirima, Mongeli Edwa, Gamu Gudu, Julo Bivari. Sudan Jaiwazirigo, Tapalevi, Goma Maji, Payarigo, Lele, Pumiovari. Yamiyoga Payashima, Tina Tanjari. Say Yoye, Judani Shimale, Taimio, Patisi Nijari. Payamaramo Dima, Yehana Jive, Jano Tayapa Pogori, Tasauniga, Gino Waya, Tishinibari. So then I type was it, a sheep chan, opo su, a moon, now domi, tele miago, a cock o caca, chet dan toala, buari. Rekinjama, mumu uni, pitaja,
payani wege barin. So then, Pya. Mele, makamu rin ne mwili on ide. Kamu kudu ne lopa ongwa. Ok ba siya se. Chano paya puyin ne seguni barin. Chano rin mwabu. Chano me sui topo sabari ba. Ti ni da chama don na ba webi. Ti asa gan wenji mladu. Wenji mladu mati me chama pione egwa. จางเงินอะไรลูกว่าเลยช้าจ้าบีลูกว่าอย่างไรใครมาพยายามตัดหน้าเราจีเนี่ยเลยจงด้วยนี่อาบีตัดหน้าไม่ใช่เดี๋ยวช้าจ้าเดียวเลยพี่เนี่ยบีอาข้าก็ยังจงน้องจงใครมาเล่าจ้าว่าสุดท้ายเส้นจานี่บารีมองลีพงศ์ยิ้มไม่สวยเมนูบางอย่างก็เลยเสียบอยู่ไปไหมเอ็กว่าลูกว่าชัวร์กุยตัวเลยมาเสียมีเส้นตัวเลยมาคุยมีเต็งข่าวเราตบหัวเดียวพี่เนี่ยเอ็กว่าเสียสู้กันไปไหมคู่กันยังน้องกองบารีไม่กว่า ใจบริสุทธิ์จอมาเซเลตันนี่ก็เวสินี่เลยโซดันย์ตัวมองเงี้ยกูจำอยู่บีตัวรถได้แต่เช้าก็ลามาตัวเล็บยังหันวิจารบริยังแกเชื่อว่ากูมีเนี่ยมาสายสียาอุจิตามีเนี่ยอุจอมีนายนุเลยชาวนาจารบริอุจิตามีก็อุปสุติยานเสชะมัวก็ยิ่งดามาแต่ยังสักแค่วินเนี่ยกูจอมีนายก็อุปยศีสังนี่เลยเรียกว่าลูซูระชูเรอเมียวไม่ยิ่งเงี้ยเนาะเช่นเดียจารบริ อุจิตามีก็ลูซูโกจีก็เปลี่ยนลายลีดอร์เองสาวดาวจีอูบาลาเน่เสียใจจันนี่มาเราจันเอาเน่สาวดาวจีอูบาลาโรก็มันน่าสาบีทำไมจอนเน่ก็ฟีโรโกมีเชื่อสัวสาตาวีนาวเอ็นชีแกมาสาวดาวเน่ลงซามาเซนจาโรเนลีบาร์เองอะไรเนี่ยก็จันนี่ก็เน่พิจารณาจันเอาเล่าได้ดูตัวสยามลูเบสาวเน่ตาเฉยเพียวนี่ยาบาร์เอง สาวดาวก็เส้นแขนบีจอบพัชชูนีบารีตัวพัชชูเรียกสาวก็อังกฤษสาวดาวพิบารีเจ้าอุบายตัวอีสานี่เสียใจอ่ะตัวทูซันเอาไว้ก้าวหนีเปล่าไอ้ลูกสาวก็อังกฤษสาวพันนี่ก็สาวดาวจีอุบาลาก็จันโอโกมาจีเวฮู้ลาเปล่าปลุกมีทูซันนี่รู้เลยเปล่าจันโอโกไม่ได้ดอกสาวดาวจีอุบาลาก็ดีรู้เลยเปล่า ไอ้มาไม่ทาร์เรคุยเรื่องสุภาพรจันนี่มาคุยเรื่องไม่ทาร์เรปัญชิงก์ตัวยังเชื่อว่าคุยเรื่องกูกับบอตินบีตัวนี้เรียมอยู่เนี่ยลงสามาวิเลนเรียมอยู่แล้วมาเรนต้องยังเล่าจ้าคือช่วงเหยียดเรียบเรียบไอ้ลูกพี่ลาบีน่าตีงเหยียดเรียนวิจังกูมาต่อไล่บาร์เรไอ้น่าดูว่าสบายอ่ะคุยปัญชิงก์อะไรมีอยู่มาไหนแค่เนี้ยบีอ่ะตัวนี้กูเปลี่ยนอะไรก็ตัวนี้ทายเนี่ยมีอยู่ผู้ ตอนที่ลูดีเรียนนี่อ่ะตอนที่ลีดคู่ตัวยานี่ก้าวไปเสียสิ้นเว้ยก้าวมาเราตัวเรียกเชิดตัวคุยลีกูก้าวสาวนี่เนี่ยท้าเกบีตัวเชเชไม่ติดมือจ้าวลงสองชิมาไม่เนี่ยไปเราไปจ้าละพี่สีตะคู่เว็บยานี่ก้าวสีกูเชเชเปลี่ยนอะไรเข้ามาหรอไอ้ลูกพี่ลาบีสาวน้อยอุบาลากาเชนวิ่งเงยบีเต้าเปียมาเร็งสาวน้อยอุบาลากาตะคุยเต้าดานี่อาเมียนายนาจ้า น้องเช่นนักเวกูปูปูลาลาจีมาเต่าไล่บีน่าวเสียงกูเสียงดาวรีเต้เทไล่บีมีนี่ก้าเต่าไล่เปียมาเร็งตอนนี้ว่าเราพาไล่บีก้าวมาตู้เชิดตัวคุยลีกูมาตุยยาเราบูเร่ฮ่าไปเอาตัวรู้เลยเปล่าสาวน้อยอุบาลายะไปเอาตัวเลยสุระคุยไปเฉลยมาตีหูคุยไปเฉลยอะไรหูชาดีชาหูไม่ดีไม่บีไม่ประตูกูมาไม่รู้มีอาบูรีมา อาเชนจะกงอาบีเม่คุยลีกูลงว่าชาลูมาตุยบูเร่คุยไปเชียงอะไรลงจากมาสิมาก็พี่มีเองน้าสาวน่าเลี้ยงชอบีตัวนี้ท่านเนี่ยมีกูวันนี้จวนเนี่ยเป็นเพียงลากันยังไงสาวน้าจีอุบาลากับพี่อะไรจ๊อหน้าท้องนี่เนี่ยจะเอามาลงจากมาเป็นเชนสุดตัวยังไงไอ้ลูกเนี่ยบอกอาเชนจะจ้าทวีไม่มีเปล่าพี่นี่เลยสาวน่าจะกล้ามาแต่เจเจเนี่ยมีแต่จ้าอะไรแต่เจ้า คุยปัญชิงแล้วนู้นอะไรเลยอภิมากาเลยเสียงเดิมยาเอเซนี่เรียลีฮะประเดี๋ยวบอกจ้ากันนี่คงบอกมิวจูเวลอะไรแต่ในคุยปัญชิงอ่ะไม่เอ็งเลยเลี้ยงเนี่ยนายก็แรงจีไรจ้ะมันน่ะเลี้ยงอะไรกันสิเนี่ยนั่นดูว่าไอ้ยากาท้าบีจ้ะช่างนั่นเช่นอะไรดีแต่ไม่เอ็งเสียดกาวามาแต่เจเจเนี่ยเจเนี่ยต่างอ่ะเสียมาตัวเขาเลยที่เราคุยปัญชิงอ่ะตัวก่อนตะกอมยาพี่นี่ยอดละ ตัวเราอยากดูมันจากขนาดตัวเจ้าหนี้มีสิ่งเล่นเล่ามาด้วยล่ะแต่มาไม่เข้าใจจะตีมีอะไรชาวนาจะตลาดรู้เส้นทางยังไงคุยไปเชิงอ่ะ
เฮ้ยลูกพี่อะไรไปสอนเอาจริงอุบาลากะชีวิตก็คือตาวไล่พี่มาเลยเฮ้ยน้องเสียงก็มีนิมิตตาวไล่พี่เนี่ยคุยไปเสียงเสียงซาไล่ดากะตัวก็ตะกงส่วนลูกแต่งจ้าอย่างนี้ชาวตัวลีสีบาร์เลยคุณรู้ตัวยังเอ็งเขาไม่บอกแต่พี่จ้าหนี้เนี่ยนี่อยู่อันตรายมาทั้งปะแต่ส่วนตะคุ้นตันนี่ไม่ยากจริงตัวนี้เนี่ยเอ็งเนี่ยมาแล้วมาแก้สิยาคุยอย่างนั้นจ้าอย่างนี้พี่ก็จะโดนในหาเลยพี่อะไรนั่นเอง เองเสียดกาสิยาจะเจเจก้าวหนีอันตรายดูนี่แต่จ้าหรอคุยไปเสียงล้มซ้ำอ่ะเสียงไม่ซาตัวเลยเฮ้ยลูกสาวก็ชีวิตฉันต่อเลยไปเลยพี่ก็เสียดกูมีนี่ไรกันเนี่ยพี่ก็สู้เอาจีอุบาลากะคุยไปเสียงฮะตัวล้มซ้ำอ่ะเสียงไม่ใช่อะไรจังหวะหรอพี่แกเนี่ยตั้งแต่จบนั่นนี่บ้านเขาพี่ก็สู้ตัวเลยตัวเองเชิดเอาคุยแต่เนี่ยตีดูแลไปลูกเช่นเนี่ยเสียงไม่ซาละ แล้วเราคุยบ้านเสียงอ่ะแต่ข้าว่ามาแต่เจเจก็เช่นนี้แต่ข้าวเพื่อนจีไรเดแต่ไม่คุยบ้านเสียงอ่ะแต่ข้าละกันกูกลายมาพี่บุงาคุยนี่อ่ะโหเอวีจีมาพี่เอาส่งตัวละเกี่ยวกับตอนนี้นั่นนี่พี่เราไม่รู้เส้นทางไปไอ้เนี่ยกูพี่ไม่รู้อ่ะพี่มาแต่เจเจก็นี่อย่างนี้ห้องนั้นเช่าทั้งหมดแล้วนะจ๊ะคุยบ้านเสียงอ่ะแต่ข้ากูแต่แกไม่พูดอะไรเลยส่วนยังไง ไอ้ลูกสาวพี่สาวเราจีอุบาลากะชีวิตกูจะตายไปเนี่ยเสียดามาเสียดารีจะตายไปมีหนี้ตายไปเนี่ยนั่นเองนี่บ้างแค่กวยกว่านี่คุยลีฮะตู้ตะเคียนพ่อกูอาป้าเดียคงจะตายไปฮะอ่ะตัวกูเอาบุกเข้าหน้าไปเปล่านั่นเองนี่บ้างจะหนีพี่มาตู้ตะเคียนกูมันทำมันนี่เปลี่ยนอะไรไปเนาะไอ้ตอนนี้ตู้ประตูกามีอ่ะสาวรีจุ้ยเลยมาติวจ้ารอ ตระหนี่เสียนี่ทุจริตเสียนี่ส่วนใหญ่ไม่เป็นอุบายถ้าเจ้าเลยไม่ยอมหนีตู้ตะเคียนนี่เองกูเจ้าต้องแท้ๆต้องเตะเตะพี่วิโรเจ้าลากันไปเนาะจะน้องก็พี่อะไรดอกสาวน้องจีอุบาลากะไอ้ลมโยตระหนี่เสียนี่ทุจริตเสียส่วนใหญ่เนี่ยปัตตาบีโยสีดีเลยเปล่าโอ้ลาเปล่าพี่เจ้าจะมองเปล่าจะน้องพี่จำอยู่ตะข้ามาไม่เจ้าบุบเปล่า จะน้องก็ต้องสู้ไล่ตาเจ้าสาวน้องจีอุบาลากะชีวิตจะได้ค่อยต่อไล่ไปสีแดงกูมีหนี้ต่อไล่ไปเนาะเมื่อกี้พี่เราสู้แคลิฟอร์เนียปีเนี่ยชาดอร์คูมาจงด้วยยาเร่ตระหนี่ใจหน่วยทุสันเนี่ยส่วนใหญ่ไม่เปล่าชาดอร์ปัญชีเดียวไม่มีทางเร่จางยี่ตะกังฮะไปจอมาตัวตะเคียนเองยี่กูสมีตัวเร่ไม่ใช่อู้เปล่าจะนี่มาจอมาอีฮะตัวเย่ต้าทำไมเว็บพี่เต้จอมาลีลีกังกูจะกังมีตะกังกาชีบี ตอนนี้อยากกูทัดตัวเลยไอ้ลูกพี่อะไรไปสอนเอาจีอุบาลากะชีวิตจะต้องเนี่ยสิจะโน่กันนี่ลูกพี่ไม่มีตะเคียนเองกูเข็นไว้ในจอมาอีกอ่ะไปลูกสิคุ้มอยู่เนี่ยตู้คลีรีกูจะก้าวมีดีกว่าใกล้ชิดตัวเราเลยชิวมีอันนี้ลาพี่จอมาอีกอ่ะไม่รู้พี่ทูระมาตัวกูทูเส้นนี่อ่ะไอ้ลูกจอมาจีทัดตัวไปนี่แค่จอมาหรอเลี้ยงบ่ได้ใจเอาไปชาร์ลอตเองจีเลย เปลี่ยวจ้าเปลี่ยนสีตัวเองเลยมีตาสู้ชูมาเลยที่ไกลแต่ยาจ้าดูกันชาลาบ่เปล่าไอ้ลูกพี่เสียงเจมูรีเนี่ยจู่จอมาอีกตู้ตาตมีลีกังกูใกล้ชีวิตตัวเราแต่ที่ยาจ้ารอเลยเฮ้ยบ่เปล่าทูจ้าเรจอมาจีเอ็ปจิวมูกูประตูกามะน้ำมันเลยโจดีนใจเอาดอมเอ็กแกจะมาสู้กูมาตีอยู่ตลาดทูรอตัวกูทูเส้นเนี่ยตระหนี่เส้นเนี่ยสวยเส้นเองไม่เปล่า ไอ้ลูกสาวก็จะน้องก็ลองส่วนเอ็งเอาอย่างนี้ดูเลยนิวยอร์กมิวแต่ก็ตัวป้าหมอกะเจ้าตาอารียาใจอาซาสุดุเนี่ยพูดกันเลยตระหนี่เสียนี่ทูจาร์เรพิเศษเนี่ยสัตว์มาอายุกว่าสิบเดือนจะแสนแต่ตู้เดียดนะพี่แกจะได้สูบไปเปล่าสาวน้องจีอุบาลากะพี่ยามาจะน้องก็ลองทำมาเสียงเสียงจ้าจ้าพี่อาเซียนต้องสูดไล่ยาพี่มาเลยท้องกูว่าเจ้าเสดตรงกูเนี่ยมาชิวก็สลาฟียาไหนเงี้ยมา ลองสามารถเปลี่ยนแทนเองงั้นเรียนจีเล่าแค่ผู้เดียวลูรีเล่าตัวกูตีจ้าเรื่อยสูบไปเปล่าโอ้ไม่เอ็มไม่บัวเราอยากแค่จ้าละพี่เอาตัวเองใส่ตัวเราไม่เอาเลยตีจีพี่สกี้จ้าเรื่อยลูเปลี่ยนแทนเราเองงั้นเรียนจีมาเล่าแค่นั่นยังต้องยังเล่ามาอ่ะชุดนั้นตัวเองใส่เนี่ยนี่ยังเปลี่ยนจ้าไปเปล่าคุยกันนี่ยังจะบอกอู้จ้าเรื่อยจีวีพี่จ้าเรื่อยมวยเรื่องเนี่ยพี่เราสกี้จีมีมาสี่ตัวเองใส่ยังอ่ะตัวเองใส่เนี่ยอาลู
Mangaro, Teresa ni Alondo, two jar is swaying, she jara.
Tajal American Pidansu, California Tagadua, Pamaukaji, Dr. Robert Morris Ga, Tujare Ayo, Sadama Ayo Ha. Teresa and Logama, Amyazon Tuyarelu, Topo, Pyogeda, Bebia, Ubaya. Teresa and yet Tujare say swaying Arabia, Pomini Tenaire, Nipatori Mara, Three at Jesu Titabo, Three at the King of Kagwe Jabo, Lima Panamurija, Komuri, Amyaya Tia Kango Chia Kamibonigo. ကျွန်တော်စာရီထဲမှာဖတ်ဖူးရေးဗျရေလိုဆိုကကျွန်တော်ကလည်းမိမိဖတ်ဖူးမှတ်သားဘူးလားလေးတွေကိုလူတက်ကြီးလှုပ်လိုက်ရလျော်ရေးရေးချိန်မှာတောက်တောက်တောက်ဟူသောတကားခောက်တန်ထွက်ပေါ်လာလာကြောင့်စိုးတောက်ကြီးဥပါလာကပြုတ်ဥပါရေးစုံနာအင်စပက်တော်ကိုတပ်ပြည့်တကားခောက်တယ်အမှုတစ်ခုတော့ဖြစ်ပြီနဲ့တူတယ်ကျုပ်လည်းအမှုမလိုက်ရတာကြားပြီဗျကြားပြီဆိုတော့အငိမ့်မဲသမီးလှလေးစိန်အမှုပြီးတဲ့ကစိုး
ကျွန်တော်ကလည်းထိုင်ရကထပြီးတကားဖွင့်လိုက်တာကျွန်တော်လည်းစုံနောက်ကြီးဦးမလာပြောလိုက်တဲ့ဖြင့်တကားထဖွင့်လိုက်တော့အမမေစုံနောက်အင်စပက်တာကိုတပ်ပြင်းဖြစ်လို့နေပါတော့တယ်စုံနောက်အင်စပက်တာကိုတပ်ပြင်းကကလထိုင်လွတ်ခုမှဝင်ရောက်ထိုင်လိုက်ပြီးနောက်စုံနောက်ကြီးဦးမလာရေးမဲကျလန်တထေးကြီးဦးနာမျိုးအရင်ဖောက်ခင်ရလို့ပါဗျာဘသူလက်ချက်ဆိုတော့မသိရပါပဲကြားမိကဖောက်ထွင်းဝိဇ္ဇာ၃ယောက်
ไม่ใช่ตัวเองก็ไม่ต้องเรียนมาเลยจ้ะผู้อื่นเงี้ยเจี๋ยมองกูสูงเลยพ่อทิ้งไว้จ้ะต้องยาวปะแกอุบายยี่เจ้าตัวอุลามอยู่เองกูตัวจีจ้าอย่างมั้ยไรลูกพี่ไล่ตัวเจ้าตัวก็สาวน้อยอินสเปกเตอร์กูแต่เบี้ยเนี่ยดูพ่อทิ้งเขียนอะไรอุลามอยู่เองกูช่วยแกจ้าเลยอย่างไรเจ้าตัวอุลามอยู่เองกูชาวเด็กเขาเองเนี่ยก็ตัดเทจีอุลามอยู่ช่วยนายยามาสาวน้อยจีรู้จ้าปะจ้าปะ ตัวไอ้เนี่ยก็ไปขอเลยอย่างไรตัดเทจีอุลามอยู่เองอ่ะลองสามารถตีแต่ลาบารีได้ปุ่นเลยพี่บารีเช่นไอ้เว้ยเนี่ยพี่ก็แฟนลามอยู่ส่งกูเลยใส่ผิวทาร์กูตุยยาบารีสาวน้อยจีอุบาลก็ไอ้เนี่ยก็มาเว้ยเมเช่นไอ้มาแฟนอยู่ส่งกูเช่าจีบีน่ะไอ้เนี่ยก็เว้ยลาแค่ดีเลยไอ้เนี่ยก็ยาวด้านเนี่ยไอ้เราพี่ก็แต่งจำเป็นแบบตัวพี่จะเอาไปเว้ยสาวน้อยอินสเปกเตอร์กูแต่พี่เนี่ยตัดเทจีอุลามอยู่รู้มาตู้น้
ွင်းလာတာပဲဗျ။တတိကြီးဦးလာမျိုးကပွင့်လျက်နေတဲ့ပတင်းပေါက်ကိုလက်ညှိုးထိုးရင်ပြလိုက်ပါရင်အရိကမှာစုံတော်ကြီးဦးပါလာကတစုံတရာပြောဆိုခြင်းမရှိဘဲပတင်းပေါက်ပေါင်းပေါ်တက်လိုက်ပြီးနောက်အပြင်ကိုခုံချလိုက်နေတယ်။အပြင်ကိုရောက်သွားတဲ့စုံတော်ကြီးဦးပါလာကတစုံတစ်ခုကိုကောက်လိုက်ပြီးသူ့ရဲ့အိတ်ထဲကိုထည့်လိုက်နေတယ်။အရိနောက်ခြံစည်းရိုးတိုင်များကိုသေးချာကြည့်ရှုပြန်တယ်။စုံတော်ကြီးဦးပါလာကဟိုကြည့်ဒီကြည့်နေရင်းကနေဘေကဘလို့ရောက်လာမှမသိတဲ့ခွေးတစ်ကောင်ကစုံတော်ကြီးဥပါလာကိုဟောင်းလိုက်တာကြောင့်စုံတော်ကြီးဥပါလာကသူ့ရဲ့အိတ်ထဲမှတစုံတစ်ခုကိုထုတ်ကအိုးအိုးလို့ဆိုပြီးတော့ပြေးကျွေးလိုက်ပြီးစုံတော်ကြီးဥပါလာကိုဟောင်းနေတဲ့ခွေးကအမီးလေးနဲ့ကကောက်စားလိုက်တယ်ရောရင်ပြုတ်ဦးလာမျိုးရဲ့ထညာခဲရီရှိရင်လေးငါးလုံးတော့ပေးစမှာဗျာဒီခွေးလေးကိုကျွေးနေလို့ပါသူခမရတနာပါရင်စုံတော်ကြီးဦးမလာကပြောလိုက်ရာတထေးကြီးဦးလာမျိုးလည်းအိမ်ပေါ်တဦးကိုထညာခဲရီတောင်းလိုက်ပြီးနောက်စုံတော်ကြီးဦးမလာကိုပေးလိုက်ပါရင်စုံတော်ကြီးဦးမလာကခွေးလေခွေးလေးတကောင်ကိုထညာခဲရီကျွေးနေတာကြောင့်တထေးကြီးဦးလာမျိုးကခမရတို့စုံတော်ကြီးကလည်းဘလို့တဲ့ဗျာအမှုစုံစမ်းရအောင်လာလာလာခွေးဝဲစားကိုထညာခဲကျွေးဖို့လာလာလာဗျာအဲလိုဆိုကအာနာမှုကဲစွာနဲ့ပြောလိုက်ပြီးနောက်အိမ်ရှိကိုထွက်သွားလျော်ရီပြီးတော့စုံတော်အင်စပက်တော်ကိုတက်ပြင်းလေးကောင်းကိုအတန်မီအောင်ကုတ်ကတထေးကြီးဦးလာမျိုးနောက်ကိုလိုက်သွားလီတော်ရင်ကျွန်ုပ်လည်းသူတို့ထွက်သွားကြတဲ့အခါစုံတော်ကြီးဦးမလာကိုလှမ်းကြည့်လိုက်ရစုံတော်ကြီးဦးမလာမှာခွေးလီခွေးလေးတကောင်ကိုပုတ်တက်ပြီးထညာခဲရီကိုကျွေးနေပါရင်ကျွန်ုပ်လည်းစိတ်ပြက်ကအိမ်ရှိကိုထွက်လာခဲ့လီရော်ရင်ကဲဦးမအင်းနဲ့ကိုတက်ပြင်းတို့သွားကြရအောင်အဲဒီလိုဆိုကစုံတော်ကြီးဦးမလာကခွေးလီခွင်းလေးတကောင်ကိုပွေကကားပေါ်ကိုတက်လိုက်ပြီတဲ့ကျွန်ုပ်နဲ့စုံတော်အင်စပက်တော်ကိုတပ်ပြင်းတို့ကတထေးကြီးဦးလာမျိုးကိုနှောက်ပင်မဆက်တော့ဘဲထွက်လာခဲ့ကြပြီးနောက်ကားပေါ်တက်ပြီးတော့ကားမောင်းလေးထွက်သွားခဲ့ကြပါရင်ကျွန်ုပ်တို့ရဲ့နောက်ကတထေးကြီးဦးလာမျိုးကလွန်စွာမှမကြည်မနှက်ဖြစ်ကဆဲဆိုပြီးတော့ကြံရစ်ခဲ့ပါလေ
Sona Inspector go da bing a kago mantra la vime, niti niago maoyamago matibe. Pio sona di ubala. Joga peu maoyama levia. Dota da ne piolaido. Chong miang jagua de go maoya. Sona di ubala ga rilu piolai bari. Sona di ubala ga kaya naokama, quili quili go chom yu nibi, janogani. Ubala. Kamia balu levia. Kui wime sule. ကောင်းကောင်းမွန်မွန်ခွေးကိုမေးမှာပေါ့ဗျ။ညအီလိုပြောလိုက်ပြီမဲ့စုံတော်ကြီးဥပါလာကကျွန်တော်ရဲ့စကားကိုဂရုမချဘဲသူ့ရဲ့ခွေးမျိုးခွေးတန်းကိုပို့တက်လို့ပေးနေပါရင်။ကြောင်မြောင်းကြားွက်တဲ့ကိုရောက်တဲ့အခါမှာစုံတော်ကြီးဥပါလာကပြောကိုတပင်ဟိုးရှိကစေးပြောင်ရောက်တုတ်ထားတဲ့အင်းရှိမှာရက်လိုက်ပါဗျ။စုံတော်အင်စပက်တာကိုတပင်ကစုံတော်ကြီးဥပါလာပြောရတဲ့အတိုင်းစေးပြောင်ရောက်တုတ်ထားတဲ့အ
ကျွန်တော်ကမောတော်ကားတကားဖွင့်လိုက်ပြီးတော့ခွေးလီခွေးလင်းကိုမောတော်ကားပေါ်မှာတွန်းချလိုက်ပါရင်အရိကမှာခွေးလီခွေးလင်းကဖေးသွားလို့ဘယ်လာရမယ်မသိအောင်ဖြစ်နေပြီးဆေးပြန်ရောက်တုတ်ထားတဲ့အိမ်ထဲကနေထွက်လာတဲ့လူငယ်ကိုမြင်လိုက်တာနဲ့တအီအီမီကခွေးလီခွေးလင်းကလူငယ်ကိုပြေးပြီးတော့ပုတ်တက်လီတော်ရယ်အဲဒီလိုဆိုကလူငယ်ကမောင်းထုတ်လိုက်ပါရင်ဘာမထုတ်ပါနဲ့စိုးကြီးရာမင်းသူ့ကိုထ
gani singa arilu pionai bari. Paya quile. Don't mati woo. Don't mati bow. Elo zoga quile quile go can't tell idea. Alovane gua, the nabari. Do attenja ketri be. Imagine langa, the teji ulam yoima. Pouting me, you get a pisidi. Pemelegua. So now ji ubalaga, pionai do. Soji sore lungega, basa haunani. Habia usuga, pietoni ori. Get good abi, sojigo. Let it come like Babia. Diga unam you inga bisiri, pouting cold on a baby. Ray look on it, so not in spite of good abinga, a motor cugo, man on portonize when machine be made. Pobby not the air can go raw. Lame as well, let it come like when she did la. Sojigo, let it come like the ori. The teji unam you got, so now ji uvalago, do pioma soma pioso me yet, down my inne, do ye ne ma geno apangwe. So now, ji, ubalani. So now, in spite of good that bino are, nyaza take him yo, jesu dinzaka, sorry yori. Nyaza sabi ye kama, enshi egema, a chu ye data in it. So now, in spite of good that bina. So now, ji, ubalani, dear can porto moli, shame ya bomb ya. General ulam yu ingo, shout o. General ulam yu, strive you to hurry, bammy nigo, shout ya, mammy mabo. Mammy worry. จ้าวดองซงดาวจี้อ่ะแฟนไซด์ดาวาธนาบาร์เรเทนเอลูรอเทนไล่มิเดวาธนาบาลูล่ะแฟนไซด์ดาวาธนาบาลูไล่จี้อ่ะหมอผู้เปียขะมยายเอ็งอ่ะอเปียนเญ่นะซากะดาอู้โยกาทาบีเปียอ่ะกายันช้าราริกะอะจูนิยาริมาปอกเปียเนียตุยยาริดาแลตะคู่โกเป้ขอนี่ลูเวเปียโหบาร์เรซงดาวจี้อ่ะจ้าวเลปอกเปียเนียโกล้มมะลูเว ดาบิเมอะลุดิกะมะหานิโลมะลุผิดตาบาอะรีทาไลบารออูลาမျိုးกะนาวพีปะเทนบอกกะพอกเทนเวซากะวินลาเรเปียวพีขะมยาปะเทนบอกบ่ตับบีอะเปียงโกยောက်ติอะคาขะมยาบากาวบีไอเจ่แท่ไลดาเลยเจ้าไอเจ่ก้าวแท่ไลดากะตะชาดอมบ่บ่าวเปียท่านญาแค่ตะลุงมาอะรีโลเปียวไลดอซงนาวอินสไปเดอร์โกตับบีงกะอ๋อดาจอควีลีควีลีงกะ ห้องน้อซงดาวจี้ปิดจุ้ยไล่ดาโหหุบบ่าเลยจ้าดาจ้าอูลาမျိုးสีมาทัญญะแคเรถัดดาบิ่อควีลีควีลิงโกซี้ย้งไล่ดาบาซงดาวจี้อูบาลากะอะรี่หลุเปียวไล่ดอตะเทจี้อูลาမျိုးกะจีควีนอ่ะเบญยะบะหลุช้องละแมมะติอูเปียดากะมะรุเอ็งกะหลุเรทะเม็งจั่นเฮ็งจั่นรีโกซ้อเปียเอ็งกะนี่อะรี่ควีอ่ะปอกเปียนี่เยแชนซีโยกะนี่วินบิวินซ่าราดาเลตะโคแล่นเปียดะหลุเว ပြီးတော့ပေါထွင်းဝင်မဲ့ဆိုကြီးကပေါပြင်းနေတဲ့ခြံစည်းရိုးကဝင်ပြီးခြံထဲအရှောင်မှာခမရိုးအိမ်ကထမင်းကြီးဟင်းကြီးကိုစားရတဲ့ခွေးလေခွေးလင်းကဘဲမှာမတော်တော့ပဲအိမ်ရဲ့တနေရာမှာနေရတခုအမြင်တော့ဟောမဲဒါဝန်သိနေတဲ့တခုကခွေးဟောင်တော့ထညာခဲကျွေးမယ်ခွေးဆိုတာလေထညာခဲလွန်ကြိုက်တာခွေးကိုထညာခဲကျွေးလို့ကတော့အဲ့ဒီလိုပို့ပြီးခင်တာကြည်ပါလား
就听见开边比较高毛矿道上人影路，送到去乌马拉个二路飘来着，真老干的。所以乌拉没有引炮团来说了，乌马拉不露地下来了，哪来的路吧？古代兵啊，乌拉没有引炮开下来，不得比张伟个炮团为啥的潘海路飘来，都飘来这嘛？苏金主任炮团为啥的要建立了个地来下来？这个古代兵潘海人炮团为啥东亚兵？苏金主任是啥？没你路，所以我们潘呢？咱妈妈好，苏金主任天天的路立马跑。后边人呀，苏金啊，过得看炮团木皮皮人个，啊，招待人一晚上。大将都往旁边的乐茶给让边，乌巴拉表示喽，就讲手机乌拉没有用过炮台没说啥，就电脑么地查吧。当然，互动刚刚说潘大人，白天追追追追呀嘞，啊，别嘛新的手机个先追没说呗，手机新的你啊多比较，亏里亏里个，干部个端茶来着，而且呀手机个面那呢啊难看没，都我参加开局也都没说呗，不得把理哟。收到金乌巴拉个二路表来呀，这老个都收到不过乱抓嘛，他跑家里要人。手机啊，这边人也大呢，把脚穿皮下来，打的了吧？单位把嘛炮天木劈着，单位个炮天的毛一个拍马呗。这张手机啊，都没地的路，都没楼的路苗呢，白嘛没多呗，哎妈你阿别。收到金乌巴拉个表来着，收到 inspector 郭德兵啊。一边啊，亏里亏里那么干，还靠跑腿没过，不如送山衙门那地嘛没不。亏出来这一下呢啊，难看高米，反正来最高那一边。收到机乌巴拉个表来着，他提起乌拉牛个，后拉边，走到个不多大片，别别完了。这一下呢嘛，反正呢抽象的，谁算人呢？谁的一边？比较谁的高楼出来，阿有啊，啥他妈阿有没边？而一路飘来边呢，真老多个，他提起乌拉苗个，那些个变了改家里要的地，第二公园里嘛，多一路，一样我地在布格里苗那边嘛，第二公园里的乡里边十八人，全国规划也实现里的厂里个第二公厂路扩家里的，乡边边第二公厂里里嘛，外面的扫路车的，等一滴滴里的心里边，而一路里个乡里个路人，啊，当然了，把老家呗，啊，为个呢？贵本相当差吧哩，而伊这里个抖音都讲白山比较，这个里嘛抖音都第二天亏了几只看过，阿婆表姐你太厉害。抖音都讲明明在你面前没个心里边，第二边的才表他哩，朝那个阿里旁边我瞧着呢，比较的不得卡，第二公园个那边的茶园里个晒了比较，明明前头第二里呢我瞧着个相差比较，明明另外的比谁里个嘞？会有拉这把人，格里维诺，苏苏渐渐的，而伊头位都签了，多么爽呢！到家头位都讲表彰他了没？上人啊，格里维啊，米巴瑞表瑞是干啥？头位都讲教员家里的，头位都讲面那个没样，搞么不话臭米药，我查着的。大家头位都也面那个，格里维对象么面不少，原来前三名人嘞，对象么几爷家。今天就是要来同样都要面那个啊论教室要刚装啊有所内装标价吧人。这个同样都要第二公园嘛没跑给的，第二公园嘛这边给的，第二公园也公道办了干啊瞧那没有的没得物撇开里的。同样都要配个刷路机无望度撇吧人。无望度嘛大内要呢他没来印度西人。大内要个跑给撇度也先一晚呢刷度要到日报啊南京。啊，帮的人呢，一到半夜接待呢，手段呢都是皮包的。他每每都讲嘞，啊，老妈那只啊，表叔见了，双眼流泪个，都落大炮一包，香蕉机骗你家里嘞。每都讲对方人呢，小家里面包，啊，老妈妈说十三得大招，双人个路标旮旯大人个上班那边没，第二公园也，啊，西边嘛是也面大院嘛，过木往速度个，每都个啊，大帅吃点了手臂。瓦州班苦逼一片，没人读过苦逼的要人。而一看到今年大年要批的，热度呢拉度了个，多大的今年没人读过来下家呗？郭某王国对你阿妈刚批的没路，今晚他家里嘞。那俺们家人看，他进来说明，热度呢拉度嘞，弟弟爱闹的家，
ရွာမှာမရှိရတဲ့အချိန်မအေသူကကိုမိုးအောင်နေသူရွာကိုပြန်ရောက်လာပါတယ်။အဲဒီအချိန်ကတော့1948ရွာကိုပြန်ရောက်လာပါတယ်။ပြည်ချင်းကတော့1956ရွာမှာလေးဆယ်ရှစ်ခုနှစ်မြန်မာပြည်လွတ်လပ်ရေးရာပြီးစချင်းဖြစ်ပေမဲ့ရောင်စုံတောင်ကျန်းသူများအဖြစ်ရွာနေဝင်ခြင်းမှာလေလူစုတများတွေပေါ်များနေတယ်။မအေသူရဲ့အကိုလှသူကဓမြခိုင်းတခိုင်းမှာခေါင်းဆောင်ဖြစ်နေပြီးတော့ရွာကိုဓမြဝင်တိုက်ချေကိုမိုးအောင်ကို
ni ma ni ya ma lo la khen bo phit du sou na raw ta na bo ma ya cha bi ma yin du le ma na khat ji ji sait tha ga khat tan tan mo ywa pye ma bin tu ba da ti yaw che ni thai ga chin phit ba rin ni paw mya swa cha la re ka ywa ga lu ri ti yaw bi ti yaw myo tat du tat ta cha ywa go pyaung du pyaung ni shi cha bi me ma yin du ga raw daw yin du bwa ni a ri te le ba be ma nyi ma ngwe ti yaw che ni thai ga le de ယခင် ကလွန် စွာ ချောမော လာ ပါ တဲ့ တရ ကုန်း ရွာ သူ မဲ့ အိမ် သူ က မြည် သည့် အတွက် ကြောင့် ကြောင်း စရာ ကောင်း သော ဒေါ် အိမ် သူ ဖြစ် သွား တာ ကို လည်း ရွာ က လူ တွေ တေချာ မ ပြော နိုင် ကြ တကယ် တော့ မဲ့ အိမ် သူ ရဲ့ မျက်နှာ က ရွာ ကို ဓမြ တွေ ဝင် ရောက် ခဲ့ ခြင်း က အိမ် မီး လောင် ပြီး မီး ခတ် ခံ ခဲ့ ခြင်း မှ မျက်နှာ ရေ ပြား တွေ လောင် က အယုတ် ဆိုး သွား ရ ခြင်း ဖြစ် ပါ တယ် ခုတော့ ဒေါ် အိမ် သူ ကို ရွာ တွေ က လူ တွေ က စုံးမာ ကြီး လို့ လို့ ကဝေ မာ ကြီး လို့ လို့ ချင်း ရာ မြင် ရာ ပောက်တက် ကြီး ရာ တွေ ပြော ရင်း နဲ့ ရှောင် ဖယ် နေ ကြ လိ တယ် ဒီလမ်းဟာအရင်ကနေမတူပါလားငါလမ်းမလာပြီနဲ့တူတယ်ဒေါ်အိမ်သူကဆေးမိတွေတူးဖို့ရင်းမှလမ်းမလာခဲ့ပါတယ်လမ်းဆုံးလင်းရွာတွေမှာပဲဟူသောစကားအတိုင်းဆက်၍ရှောက်လာရင်းကလမ်းပြောက်သွားတယ်ဒါပေမဲ့ကြီးမားတဲ့ညောင်မင်းကြီးတမင်ရောက်မှထိုင်ပြီးတော့တရားမှတ်နေတဲ့ယဟန်တပါးကိုထူးဆန်းစွာတွေးလိုက်ရပါတယ်ဒေါ်အိမ်သူကညောင်မင်းကြီးကိုရှောက်သွားတယ်ယဟန်ဒီမှာတိတ်ဆိတ်စွာထိုင်ပြီးတော
有的人都会对我对比着我还没事不给你第一招牌纪念。都会对我当年嘛电视的他们都给我去一喊我修的一双盖住人。这个妈的人妈那边没得。这妈皮啊不过嘛妈给他的妈皮。这个看着人们要用妈皮来没。现在都骂过没事的。当然那个都骂过对称那边结束吧。你打把我那里刮面你吧。一喊你也说什么这个人给我拿到没找人都给我让我变变变。不过里面你碰到你找嘛问问那个为啥为啥孤独的老板人。而且让他们这样人拿给伢人。虽然我谁孤独你为了天边来把人。这老老家嘛找人都没没让你给我变拿给的。我家跟他说的路要是碰到你找过找人都断你这把人。啊哭了找人都给这样片木一个谁钱打算你才带给你。我那阿勇这张的找人都送他这边不要给阿勇送给路的。当然那个都骂过不停的谁不谁的。狗脑狗把我那时候那边谁比着你咋不的啊妙味的。但你这就要请家老的找人都给为别的那地阿头拿着的。但你有人啊可怜的屋这么着这么着昂过你的。可怜的婆婆的陪没路啊把路路把干亚没没地要骗你什么都会留个你有慢慢听要多人。嘿这个里啊我来找吧啦。前文是来报告你比较都会留下我来吧人。啊没来报告你高兰出于我你也可以个啊但来亚过几个天天啊我对多人。把别打的可以有扣了给咱。可以比较按我对为汉教育汉的克里里古都会都是个可拉给巴人。都会都啊克里有娘来娃娃电笔被拉玛内拉克里路内克里也叫过啊这个二个随便要内插来巴人。克里米个嘞这啥人对不上你哩。所以这个这时候的库那有比较克里不是得可来巴人。给行行行你那个里门口肉吧不。克里有别别别插到巴人。这个别克里亚门口肉。卡人家不比较能说的不比 A 的第一天啊对于阿龙哥呼呼叫他吧的。我家给每个里人你们告诉你等我我对于骗你脸克里每人都会都是有小男公家人。克里人家脚步高不差的离出人那些枪术人杀的骗啊没有没有腰杆骗他过都会都告诉所有谁追为够大比没。都若克里哥都会都漏差的天路了。大妈妈后都会都算是的天路了没得。
ကလေးတွေမကလူကြီးတွေလည်းနေထိုင်မကောင်းနေရှောက်လာကြပါရင်အခုတော့ခေါင်းမီးမချုံထားပြီမလဲတော်ရင်သူ့မျက်နှာကိုကြောက်စရာလိုမမြင်တော့ရွာရင်ကလူတွေကဆန်စီဆန်ကပြင်းငှက်ချောက်စားရီနဲ့လာကတော့ကြပါရင်အဖေကျွန်တော်ခရီးသွားမလို့အဲ့ဒါဘေးကနေရေကင်းအောင်လှုပ်ပေးပါအေးအဲ့ဒါလမ်းမှာတော်ရနာကုံသုံးပါရှိသွားအဲ့ဒီရေကင်းနေရိုးရိုးလေးပဲပြောလိုက်တာဖြစ်ပါရင်အဖေ ကျွန်တော်နှမကြီးပြောင်းနေတယ်အဲ့ဒါဘသူခိုးသွားလဲသိကြတယ်ဘသူမှမခိုးပါဘူးကွယ်ခုနေအိမ်ပြန်ရောက်လာပါပြီတော်ရင်သူပြောတဲ့အတိုင်းနှမကြီးကအိမ်ရောက်နေပြီလေအဖာကျွန်တော်အိမ်လေးရောင်းခြင်းလို့မြေမြေရောင်းအောင်လုပ်ပေးပါအိမ်နဲ့ပတ်သက်တဲ့ပုံကိုညီနဲ့ပတ်သက်တဲ့ပုံကိုတွေကိုမြေတားပို့ပေးပါကွယ်မကြခင်အိမ်ရောက်ရသည်ဆိုပြီးစံတပီစီတပိတ်တာနဲ့လာကတော့ကြပါရင်တရကုန်းရွာလေးတွေမှာက တချားရွာကလူတွေပါတော်ရင်သူစီရောက်လာပြီးတော့အကူကြီးတောင်းလာတတ်တယ်တကယ်တော့တော်ရင်သူကသူ့မကိုသူ့မတကိုးရှင်မှောက်ချောင်းတည်တည်ချာချာတည်နေပါရင်ရဲနာကိုမစီးကကိုးကွယ်ခြင်းကြောင့်ဖုံးကံမြင်ပြီးတော့အစွမ်းထက်နေတာဖြစ်ပါလိမ့်မယ်ရွာကလူတွေကတော်ရင်သူရဲ့တဲလေးကိုပြင်ဆင်စောက်ပေးထားကြတာကြောင့်တဲကလေးကတတ်တတ်ရရဖြစ်နေတယ်အဖေဒီချက်ကြီးတဲ့အိမ်စောက်ပေးရုံပဲကျွန်တော်ကြီးပွားချမ်းသာအောင်ဆု
Apa malu je no bu? Apa ada jiwa bi? Ni ala seni bo? Ari seni jodohnya? Apa le si mama bu? Menol le di cangli na mani cangli lo? Ni kena ni lo? Le mau dah ni cang yari? Mewa tapi enji enyo sauni caro? Apa biar aku je biar mi nata ni de? Kola wenga? Macam ini mah boleh juga aku tanya ni tangke mari. Aku lo ulah wenga boleh juga mana lo? Yang aku mah cicah ni de? Tu dah demi wenga tiaga Singapura mah tiaga Amerika mah alau alau ni lebi. Naga lembu naik tapi lo boleh juga kurang kerja luaran ye. Ulah wenga tiaga orang aku tanya cicu ke mari. Tiaga orang le masih lo. Tiaga orang aku pergi do cang ni le mami ya lo. Apa tu yang tu biar aku caya ye? Siapa kau pilih ni mari? Taruh kau naik jawab si. Ami, kemau, cuma kemau. Enggak mesin ni dia mian lomia, cakap ni punya. Dah tahu juga, dah saudia aku syafi dah mian lom ni ni, cikan tama cilai bari. Lewe tu aku takkan ni ni. Nyamau ngah layang piapia lida siwi, pakui jengko mian ni jawari. Tapi me, pakui jema jebi jika lewe pasu pama masih halah heli ni. Ami ye. Jemaah kebawah, ini jauh ini adalah susah sahaja. Dua hari ini jenengku pentua dalam tetangga si bari. Ini jauh ini. Di mana le? Aku mahu heoni syara bala. Wanita apa jenengku? Ada kena sejauh mimi buah mata kamyah macam buah, tunglau caca, cacingya kau na bari. Tapi apa ni jemaah hoye lah? Di luar pihau, tapi si ke lah. Jauh mata ni am yang lawan ini, baby wujud itu cina itu, fayagau no saya ma, luri ga, cikau lapan jam, mahu tungsi nuan kui zuan ni, lembu jaga, godung go shy tu shy ni, cikau siapa cikau, mian tu ya barin. Madinya ni di luar cima, mimi lo zuan ni go, tahu gu ni sunyan do tango baby, lembu mohon ni tak kepi jo, mian kansa ga ni bi, si lai lawan ni, wen yai dah aku, pihon bi matui wen. Kebab yuba tasa sana, oh ye bi pilih ni jare luri cima. Mungkin pihak itu, emak nenca gede, amigo, ame matang jemulo, kahdi sua piaga de, ijo inga, ame yelu oga, mungkin Asia kami bago, pihak la kebari. Tapi mele, mau nainga alon cawe pihka, jantan yesa la bari. Tua teh ulu atenalo ni, tasasi piaga liya, piumu gede pula. Piaga kono bawa nabi, tua teh ulu jasi ko lanci la bari. แต่ยาลูกยีรีพงษ์นั่นท่านเจ้าชีก้าวเดินไปหาเมียแต่ยาลูกยีเรียมยังเว้นตัวเรื่องพิเศษหรอกคุณรอแต่แกยังไม่ยอมไปบ้านน้องก็ยังงงอยู่เนี่ยตัวเราอย่างสุดเลยยาลีก้ามีการสมาธิชีวีมาเตยอุเยสาธิตช่วยมวยเอ็มเล็บชิบีวารีย้อนดูย้อนตาเมียสุก้าเจริญงานเนี่ยอัตมีเว้นจากพิจารีมาเตยอุก้ากูเชิญอยู่เนี่ยเอ็งน้องจามีงับบิ้งเงาเช้าเช้าเนี่ยลงงานกูเล่าเขี้ยวารี มาเดี๋ยวมาทำมีจีเอจอยทำมีเงี้ยมีช่องอยู่ตั้งเงี้ยทัวร์ข้าเลยเว้ยมากูเชื่อส่งตัวเขี้ยวไปมาเดี๋ยวอยู่ประมาณแค่ยี่เลงอ่ะเจ้าหน้าที่เขียนเลยเนี่ย
Kali tau yao mi mou so ma bwa ne, ni du gu ma atana ghen la piang dao ga, aku nye yu jim a piu. Ma dhe u ga, gu la gu chi a gu a ta piu ga, ngapi nga chao lan vi yo, jangong miu ti zi te yao nge baari. Ngapi lo lai, ngachao dan lai, jangong gu zi yao chan lai. Apiya ma yao yen uwe teri hu wei la ta baari, di lo ne niri la ri piang la ga, e jo yi, ata sa shen ni tam yi yuen xiao la li ye, atan vi nga ga ro gu na. Saja bimbi, down it in same sheet, ajo ego, shango, puyo panche, tate umao ema, a load the market, easy game worry. Tagale umao yes, and eat your tabiga, do they unit, they are in negate, tanga jim chipio, joni si chaswa, target jim chipari. Matamiro ema, tamincha de atoi, than she loaded comari. Puyo ma kuyamari, mingle doyon, she did it. Niole ema niamala, puyo ma tam nazura, sankai jimawe. ပါပဲခိုင်ခိုင်စိတ်ပါလက်ပါနဲ့တော်တော်လည်းလှုပ်ပြီးနီးရွယ်တော်ကကြောင်းလာစွာကြိုးပြီးထားတာနီးလိမ်မရင်လိမ်မသလိုအဝေးစားလေးစင်မဲမဟုတ်ဘူးလေပေးဦးမှာတဲ့ကျိုးစားတော်သမီးဟုတ်ကဲ့ပါမေးစိတ်ချပါရန်ကုန်မှာနေခြင်းလိုမီအေးကျော်ကြီးကကောင်းတဲ့အတွက်နေပါရင်ရွာနေပြီးလဲမလို့ချင်းငပိငချောက်မယောင်းချင်ပြီးအေးကျော်ကြီးကရန်ကုန်သွားအလုပ်လုပ်မယ်လို့မကြကနာပူဇာတက်ပြီလေဒီလိုပို့ခဲ့ခြ
Penele, Jamadami, Kailo Bulo Jaila. Totamigo, a mea, Tamaja, Totamigo, Meji Bari. Hm, that Jomatimu, Manasole, Napin to Aja. Jumanovene, Tuberoma Matau. Tamitani, leader, sorry. Nele Tamisabi, Ainile, Dorone Manu. I wish all them a few. Pagansi Lemasimu, a neat island nippati. Tu a twing a bony ainy ribechi. Jill the lead in it. Tianga Luriga, a tension tejaida. A good do a twing a bony yasa. Tanita tail lazobi, a titty where we tara. Domani or do a pedalonia, a chimpani day. A means or a bisa sabi a lonia. Tajao, Matamio atabo. Tamio soma balo. Pasane biolumiale, shaitan a shaiva. Shango e yala bima e joi, delata de la, a twinny a mumu, pianle tota lage bari. Council barne awes a poyo fire wetter de e joiga, tanita a la bari pinga, tata ye yet nita in lage bari. Pianle rama, a togo, pianle da. Bana molina ne ye jo labi, awes a rilega, pueyoma, segu yara piori. Ale comare, a shang with tetuarabo. Tanito jabi now e joi, pueyoga, do the matio now, light duana ja. ดอเตยูยิงจูยาวาริยောက်จ้าน้องไล่ดายูยูไล่มาตวเอ็งก็ปิสิริบาโคอยู่ตวาริสุรดอเตยูกาเอ็งชินนี่โกเมียนะชิมะสายเยตูใส่จาเมดอเตยูเอียาเดเลดีที่พี่ยาวาริตะเนจอจารอเอจอยีกะลีป่ายพี่รอชวาโกช่องนาริเลเมียเนี่ยวกาชวามาเปอเฉฉะเมสุบีเปลี่ยนนาริดอเตยูกาเอ็งมาลำมะคันจินตะมีบิวตาบิวชิเยสุรตูรอเลเมียอตูเนลุมะเต็นดอกุเทมาริ ဒါကြောင့်အင်းနဲ့မနီးမဝေးနေရမှာအင်္ဂလိပ်တလုံးစောက်ပြီးနေစီပါရင်အေးကျော်ရေရောက်ကြဟန်ထုံးကတော့လောင်းကစားသမားဖြစ်ပါရင်ဒီတော့ဘယ်မှာကြီးပါတိုးတက်ပါမလဲ။ဘာလို့လို့ဘယ်ကရရလောင်းကစားဖို့နဲ့မွေးတော့တာပေါ့။ကလေးတုံးနဲ့အရွယ်ကြတော့ကလေးကိုဒေါ်သိန်းဦးစီမှာထားပြီးရှန်ကုန်းမှာအလုတ်သွားလုံးမယ်လို့ဆိုကအေးကျော်ကြီးထွက်သွားပါရင်အေးကျော်ကြီးထွက်သွားပြီးမှကြာမီရောက်ကြဖြစ်သူကလည်း
अपने अमेरिको मम्मा मियो मिचांग जोगा अजय दावासिया माली पिलारे अंगेजोंना टूआंगारो लेलोडे तमीने तानिया लो लेमारे चौदह उगाले चमाई तीन बकाऊना चाओ अजय लो सीमियाँ नहीं नो ताने तमी विशापुए ज्वेमी रागों में एएसीसी ठाइसानी नहीं मारे एजो ये तमी नए ये ट्वेटो चौदह उगा साझा याया तावे युता� तमें कौन जुई रागा सा डाउन यू यारा कली चाऊने जिंचर वाले चाऊने पूवी यारे न्याई डॉले कली या डॉडे उन्हें मा अटू ए बारे अपे यामी या पिक वाले मीमाली को डॉडे यू तना कयू ना पुगा तादमी विच मीमाली को कयू डसाई सांशाओ के बारे ए जो युवागो पियानारे चीमा न्याई अत्याशने शिवि� ये जिया शालू, तुरुवादा शेंगो मा नीबा ला,
ครูรอเจ้าจ้าเดียวชิวลาไลชัวเบียนลาไลเนี่ยอะไรอเมริกาเนี่ยมองหน้ามาเรียกอาเซียนเราเนี่ยมาดูหน้ามีมีอยู่จ้ากะมาจีมันเนี่ยพี่อมาเรียมาจามีเอเจ้าอีกอะตัวตมีกูตัวเนี่ยดูพี่เนี่ยบุคคลคลีกะมาไล่เชื่อไปไหมตัวตมีดูพิจูสาวเชื่อเจริญรู้สูบีจ้ะเต็งข้อต่อมาเรียหน่วยยี่ลีกะมีอีสเซลเนี่ยงูยูบีจ้ะไล่ตัวยาชารีตอนเดียวหน่วยยี่ลีชัวที่มาซีจ้าเนี่ยเฮ้ยหรอ ตัวมีเนี่ยที่ดูช่างวิญญาณมาบอกมาบูอาจารย์ช่างยานี่ละคลียังเงี้ยมาดีเลยตัวมีอะไรเชี่ยเสียเสียใครเนี่ยจังใจยานี่ล่ะรู้ไม่จีบเอาจากเห็นเสียงจะข้าเจ้าตัวเดียวใส่จูตัวมาเองเอเจ้าเย่เองก็ไล่ตัวไปอาจารย์อาจารย์ไม่ไล่ไปเฮ้ยเดี๋ยวใส่มาอาจารย์ช่างมาคงรู้ลีซี่มาช่างยังใครนะจะข้าลีเล่ที่รู้กูรู้ไปยามาบอกคลียังเงี้ยดีเลย เจ้าก็มาแม่เตี้ยเนี่ยละง่ายมาส่วนวัยกูพามาใครมูง่ามีอยู่ง่าปีนี้ไม่เต็มไม่เจนหน้าวะจะมาอะไรกูตามมีปีนี้ได้พิเศษเจนหน้าบ่ทำไมไม่มาเลยเปอร์เซ็นต์เปอร์เซ็นต์ปอร์เรดูมาทีปีนี้กูเชิงกงแข่งวิ่งกงแข่งมีเต็มไหนนะท้องก้ามาเมาเดียดูดูเชิงเล็กกูงวยเล็กกูมีเจ้าทำมาปีไหนมาหูสามเจ้าหูสองจีนี่ละอะไรรู้สิทธิ์ยามมั้งไม่ไล่ด่าเอเจ้าอีเย่ก็เลี้ยวสามเจ้าเจ้า ชอบมาพี่อมาบ่ยี่ดงอะไรงาเสียดันที่ยาวท้าวิ่งเหรอยี่บ้านเจ้ามันยี่เจ้ามาวิ่งสูบีเจ้ามาเด็ดดำนะเจ้าสามาว่าจะนำมาปาระเจ้ามาเด็ดผู้บ่เจ้ามาเด็ดดอกสามาเด็ดผู้บ่สามาเด็ดดอกอะไรลูกนี่ยาละบ่ไม่อยากตุ้มยาละพี่อ่ะไม่จ้าเราอย่างแต่ไม่อยากตุ้มยาอีกผู้บ่ยี่เจ้ามันยี่เจ้ามาบุยังก็มาเล่าเล่าเช่นนี้สูรุปุยยาละเล่ากางกางมาเล่าไปเจ้าจ้าอยู่ละเร อ่ะคุณเลยกูไม่ได้คลีกูกำลังมาจีบเนี่ยเสียงยังใครนี่ยาละตัวบ้าบีงามีงาเปลี่ยนข้อต่อไหมเปลี่ยนยังไม่ได้การจะมาทำไมฟ้าเลยอเมียเล็ดดูเล็ดดาวใครสิยาชิลูน้อยกูคนนี้ยังมั้งละจะมาทำไมสามารถจะไปไหมที่ลุนยามาเลยต้องเว้นดีรับไปงามีอ่ะงานเนี่ยจะต้องเลิกนี่ละตัวมาเลยต้องงงตีจีเนี่ยเสียงยังนี่ นี่ไม่เงี้ยใช่ไหมชี้เหรอปัทวีเนี่ยเลยงามีอยู่มาช้าไหนมูอภูริพี่อ้อมนี่วะเนี่ยไม่เงี้ยใช่ไหมชี้ยากะอเมตาตมีอยู่ข้างซ้ายนี่อะอเมอะคุณเลยมีอยู่ข้างซ้ายมั้งล่ะเฮ้ก็มายี่สิบกว่าเรื่องมีเนาะจงมาเรื่องมูอเมตาเรื่องนะอเมย์ก็อยู่อเมย์ปีตาลูละตาตมีอยู่ข้างซ้ายนะอเมย์ไหมอเมย์ตมีเงี้ยเนี่ยตาวอเมย์อัดเทียนจีจ้า เจ้ากูรอตั้มีเตียวเหยื่อลูกอเมจิชิวรู้ละเจ้ากูอเมจิท้าเหยื่อมาละเอ้ยนี่ยังอ๋ออเมจะก็น่าท้องนั่นละนี่เล่าเชียร์เล่าเขียนอะไรคู่เวรเลี้ยงยังชินีบีอาจารย์เจ้าอเมจมาตัวเจน่ะเลี้ยวรับเจน่ะเตียวมาเกาหลีเตียวอยู่ละตัวบ้าตัวมาเจ้าอีบอกว่าเส้นเจ้ากูไปท้องมาทำมาก่อนเนี่ยเจ้าเลี้ยอเมจีไปท้องมามันเล่า เจ้าพามเพี้ยเจ้าบาดาแค่ไหมตัวมาหรอตัวมาก็เอาเหี้ยมาเท่านี้เนี่ยเอเจ้าอยู่ตัวเดียวเอ้าว่าเสียอยู่เนี่ยจีนี่เนี่ยจีกวนนี่มาเลยนี่ก็เอาไม่ได้เนี่ยมีบ้ามีจ้ามีบ้าเจสุมาตีเจ็ดเจ็ดไม่มามีบ้าใครเดิมเนี่ยอ่ะตีจูเนี่ยตีแบบไม่มาเลยนานาจีนเปียวเนี่ยตัวเดียวเอเจ้าอยู่เอ้ยมองกันเนี่ยเส้นละแค่บาร์เองอภัยเอ้ยอภัย เราได้เนี่ยมาหน่วยเลยเอ็มว่าพี่เจ้าละวารีป้าพี่ด่าเลยตั้มีเลยไม่ยืนเนี่ยบ้านะไม่มีใจดูอภัยสิพี่ละนะอภัยในเวนี่รู้ไหมตั้มีอยู่พี่มาพูดบ้านเนี่ยอภัยเองตอนเดียวเย็นเนี่ยตัวเอ็มีหน่วยลีกับพี่ว่าเลยเอ็มว่าตั้มีเย็นนี่เอ็มีลาคอยเนาะงับยามันรู้บ้าบูลายลาจีจ้าเอเจ้าอีสุเรไม่มาตีไหมไรนี่ก็ไม่ละเนี่ยนี่พี่บ้าเองเอเจ้าอีเลยตัวเอ็มีก็ตามมาเขา ตอนเดียวเราตามมีเวทมนต์สาดเอาไปหน่วยลีกสอสอเอกตัวมาเลยพยายามตัดดอกยีกพยายามนายมีปูโซบีตอนเดียวพยายามวิบอยู่นี่เลยอเมริกาเลยเชิญตัวนี่อ่ะพยายามนายมีเงินหน่อยไหมมีอยู่จังก็สาเหตุนี้เองก็พยายามนายมีเงินหน่อยมีก็เงินหน่อยมาเลยใช่ไหมทีนี้ไปดาวมันเลยมาตอนนี้เนาะชีวิตจะนี่เลยเป็นงานเพียงตัวเองแล้วเราเองก็มีอยู่จังก็อะไรเราตัดที่ไปตัวมาเลย เขาไปเลี้ยงเลยปูบีไต่ลาดลูกไปมองนั่นสิเอลูกจ้าเลย
ทุกองค์เลยพี่อ๋อเลยคุยอยู่ตอนนี้สุญญ์ตัวจ้าอย่างนี้เลยเลี้ยงได้แล้วจ้าเอ็งเว้นเจ้ามาเต็มไปเลยเชยนี่เลิกแค่ตอนนี้ก็เปลี่ยนเช่นนี้ไปเลยแต่พี่เลี้ยงได้แต่ก็ปูยเจ้าลองสุญญ์ลาเลยพ่อจ้าเด็กพ่อตอนนี้เลยหน่วยที่เล่นจ้าอยู่ตอนนี้ตอนเดียวยังยังไม่ได้ก็ต้องเวลาไปเลยไม่เอาเปลี่ยนมาเลยสุญญ์นี่เอาไปลูกนี่อ่อนนี่จ้าเลยพ่อพี่ด่าเลยไม่ตีหูมองหน้าเว้ยไม่พี่อ๋อนี่เอา
Ha, me, a mori lianta gomi. Joyem joyema inga tata kajanga, the pago sauna mari. A tendilan o hi pioso nizeme, bebago ten saunari inga, nya bago, wonganemi yang saunavi, ain inga juga, the ain long piole to mari. Do they ulu tami richegon tobi, tangomi mashi, payayi minobago pijari. Shuanga luri alo, varong donga pija da lo, nao ka ni biyo, a mien sangavi lao shime tenyare, shi loji winyao laga, pi ni du da chugu, swengi jaipo li ori. Kangao tau ma zwane, payayi mino li ga da wago, shao da mari. Kangi ni di ku lo, ni ye ni de. Ami, jamao ke bao. Do they u pi de ni ye, nao ku leji lai bari. Pi lwa ni ye luri jare ma, เอจ้อยีเยอตันโกปี้ปี้ตะตะจ้าไล่บาริเรเฉยมาเยเรเปี้ยนแทนเนอะอาชิงเนี่ยวินยောက်ลาราจ้าลูตะชู่ยีเดเมียวตวาจาริมีช้องจูก็ดอเต้อูละกูอะเต็งซ้วยขอราจ้าพะยายีเมนอบอกูช่องตวาริอะมะลีโมซัดดีก็เลยหน่าไล่ดาอะตารีสุกกุมีทินเนดอเต้อูตะโกลงยีเนชวยยอชวยๆสุนีบาริเฮ้น่วยยอดีมาดาอะเมซะยับบอมาทูอองเนน่วยยีซะยับบอช่องนี่บาริ พญานี่พ่อนี้จ้างบ่มาเลยลูรีอภิเนี่ยดีเสียก็สอบพี่จ้ามาจ้าดิจ้าเราโมรีแลกบ่มีเลดาโมดันลูรีออเฮดันโงดันรีก็สุญญ์ณีบาริพญาพญาพญาอีเมตตาตะโกร่อจ้างตะตวารีจ้ามาช้ำตาจ้าบาสิอเมียนซงเลโมดันนี่ปี้ก็มาสิดอเต้อูพญาก็ละอุจีฤ 多得有个别判查查吧哩，人家老李大爷个，某人家尼玛某样啦，撇的，爸妈没事了不？电话老热热热热呗，怕说爸妈没事了不？阿公见面有讲没？就说大米呗，地皮我晓得啦，胡大宝哩培养你来么地不？怎么大年要到热热跑大米？阿等心里阿么变对阿爸么啦？可里东阿衰皮啦啦，地阿会跑啦哩，大米哩你阿变内皮。 พี่สู้ท่าจีลาอเมเนอภิรอตีเจนเนี่ยมาบีบสู้พี่ไอ้มาจังไงล่ะอะคือรอยีรีเหมี่ยวนี่ล่ะไอ้น้องมาตุ้ยหารอบาล่ะไอ้หลอเตียวดำเหมียวเปียงเองเนี่ยงูนี่จ้ามาเลยตะมี่นี่มาไอ้จ่อยกูชาซะตู้อะตันงาตีชาจ้าไล่ดิงารุเองงากงหมอสู้รอตู้ปี้ตะล่ะล่ะมုံนายมีโมรีเสดามามีญูจ้อเนี่ยทู่อ่างโนพะยายีเมนอบอมายอพ่องนี่จ้ามาบาชาจีบาเรอะมารุเลเมียวก็มาตุ้ยได้อยู่อเม ดอเต้อูเสร็จมาเปียวနိုင်တော့ပဲရှင်ထဲမှာစိုးတက်နေပါတယ်ရိုင်းနေတနေလုံးမိသူမှဘာမှမစားခဲ့ကြရအောင်ရေဦးတော်ဘုန်းကြီးเจ้าကလာတိုက်လို့အနေငယ်စီတောက်ရပါတယ်စားစရာလည်းမရှိဝယ်စရာလည်းမရှိဘာဆိုဘာမှမရှိတရားကြဖို့ကောင်းလိုက်ကြကျွန်မမုံတိုင်းကမြည်သည့်အညို့ကြောင့်တလောက်ရက်ဆက်စွာလှုပ်ရပါသည်နီဒေါ်သိန်းကိုအိနေငါကျွန်မကိုကဲပါအောင်အမေကြီးအမေကြီးလို့ ထရာကြောင့်စကနေထပြီးတော့အတန်ကြားရစီကိုလာခဲ့ပါရင်လေးရွေတဝူဝူတိုက်ခတ်နေတယ်။မုံတိုင်းမကြမီတရဲကမန်ရီဟန်နေနဲ့အမေဖြစ်သူစကားကိုဆက်ဆက်ထိမကန်ပြန်လဲရန်တွေ့နေတယ်။အေးကြော့ရည်ရဲ့အသွင်သဏ္ဍာန်ကိုမြင်နေရပြန်နေ။အဲဒါကြောင့်အမေမတော်ချင်တာလေးယူတာအဖြစ်လား။တယောက်မကောင်းလို့တယောက်ယူတာ။တော်ပါသွားပါကျုပ်အိမ်ဘောကဆင်းကျုပ်ကဘတော်မှလာမခေါ်နဲ့။ကျုပ်လည်းအမေစီဘတော်မှမလာဘူး။ จุบบาเพียเพียจุบบาตาแค่ไม่ตั้วหนอตะมี้ผิดตัวโกนานาจี้จี้ပြောခဲ့တဲ့သူမရဲ့စကားကအေးကြော့ရီပေါ်ကြေကျဲတယ်လို့ဖြစ်နေမလားဒီလိုသဘောနဲ့ငါပြောခဲ့တာမဟုတ်ပါဘူးအေးကြော့ရီရဲ့ငါသမီးကိုဒီလိုအဖြစ်ဆိုးမျိုးနဲ့တင်းစီခြင်းမလားဒီလိုကံကြမ္မာဆိုးနဲ့ဘသူကမှမကြုံစေခြင်းဘူးဆိုဝါရက်ဆက်လုံးနဲ့မုံတိုင်းကအပြစ်မဲ့သူတွေပေါ်မှာလဲကြာရောက်ခဲ့တာပါပဲ
ย่าสิญาณในเอเมเทมาเอเจ้าอีเดียวเอาไว้มาบ้ากูลงดีเนี่ยชอบปีนี่บารีตอนเดียวเอเมก็แลนด์วีโมเลนดีที่เอาเจ้าไทยนี่มีบารีเสียเราจุยเอเทมีก็ทราบีกูว่ากูเป็นลูกเชื่อตัวยามีมติพี่นี่ยาจีมาแต่มีจวนเป็นยากามูกูตัวพิบีอเมียวีนายฟ้ามาเลยแกสู้ไล่จ้าเอเจ้าอีเย่ชัวร์เรามาจีรีเจ้าทราบีอ๋อหลังนี้ตัวชายามี ก็มีด้านสุดที่ล่างเช่นนั้นมาตีแต่ช่วงนี้สั่งเลยเนี่ยป้าพี่รอคุณไม่ยอมมาเช่าหนี้จ้าเลยช่วงนี้ย้อนหน้ารีล้างตัวชาจ้าวารีไม่อยู่ตัวแบบนั้นมาตีบุหน่วยเลี้ยตัวไม่อยู่ตัดที่ที่อ่ะพี่ว่ารีตอนเดียวกันรอเฮ้ยแต่เช่นนี้ภาษาลูกเมียเลี้ยงยาราไปลูกพี่ว่ารีย่าสิยาราเอเมเทมาเอเจ้าอีกตัวนี้ยาราไม่ได้เอเจ้าอีเพราะว่าพี่ยังต้องรับไปพี่เมย์เก๋ๆๆมันเป็นเพียงอ๋อ เตยดูเรื่อยๆชีสูอัลลูโลบีอเมียวีจ้าอย่างเสียรองกันเลยซีเซนบีเบ้เลยแล้วเดี๋ยวนี้มาเตยดูมีอะไรยิ่งสูงก็ส่งจุยอเมียวีจ้าไปเลยอ๋อเอเจ้าอีเย่ก้ามูกูดูเล่าดาวตีวีรอตาดูคนไหนบ้าสิรอตอนเดียวยังเนี่ยไล่ๆเลยๆเจ้ากูส่งเนี่ยจ้าพี่ออนไลน์ไปเลยแล้วนี่รีมารอเอเจ้าอีกูเอ็งมันมาจ้าตะเก็บไปจุดลูกทวีละ ปริดาเมียขมยาคุณเต็นเซบีเกเรวิทูลีกาโรเสียไม่ได้กับจีตาชาเรมอสซีฟิวจีจังพิอบยาเจเน่กลางทรงสุเรวิทูลีโกเต็นเซบีเกราเบพิบารีที่นี่มาเต็นเซบีเกเรวิทูลีโกปริดาดีกาใจเนตเตมิลุมิโอเลมาริยาแล้วนี่น้องเอติมาเลจันนารุยเอเชนเอลิกาเน่ที่เราเมียเซวิซาสยาคอนเน่วิทูลีวิโกเต็นเซบีโดมาเบพิบารีน้องเซบีเกจารีปริดาตูตีเอาเชนดีโกเน่ทูเมจิดูดิชิบารีย์ยาที่นี่เอวิทูลีโกเต็นเซบีเกเรตุการอ